ဘာဟောမှာဘာမှလုံးဝမှလည်းမသိဘူးစာကလည်းသင်ထားမှတ်တော့ဘာဟောမှမသိဘူးလို့လို့ထွက်လာအလိုလိုထွက်ပါအလိုလိုတရားကြက်ထားတဲ့တရားမဟုတ်တော့တယ်။စောက်ထဲကဟာတည်းဒီနေ့ငါဘာဟောမယ်ဆိုကြက်ထားတဲ့တရားဆိုလို့ရှိရင်လွယ်တယ်။မှန်ပါဗျာ။နော်ခမောကကြက်ထားတယ်ဆိုတယ်။ခမောကကြက်ထားတယ်။ခမောကကြက်ထားတယ်။ခမောကကြက်ထားတဲ့တရားနော်။အဲ့တော့ကြက်ထားပြီတဲ့သူများနဲ့မတူဘူးတကယ်ကြီး။မှန်ပါ။ဆင်းသက်ကြအယုတ်ဖြစ်တယ်။မှန်ပါ။ညံလည်းကြီးပြီနော်။မှန်ပါ။အဲစာကလည်းတက်တယ်။မှန်ပါ။စာကလည်းတက်တယ်ညံလည်းကြီးတယ်။တဘောကိုတင်းတင်းပြီးတော့ဟောသွားလိုက်တဲ့ဥစ္စာတမဲသူ့လိုဟောတာဘုရားလည်းအနှခဲရင်မှန်ပါဗျာနော်ဟောတာဘုရားအနှခဲရင်ခုနမြတင်ပြီးတော့တင်စားပြီးဟောသွားတော့တဘောနာတဲ့ပုဂ္ဂိုလ်ကြတော့တဘောဟောက်တာပေါ့မှန်ပါဗျာနော်အဲ့ဒီတော့အကြောင်းခံထားတယ်တကယ်ကြီးတရားတောင်းတဲ့ပုဂ္ဂိုလ်ကလည်းဓွာရ6ပောက်ကိုဓာတ်ဤတောင်းသွားတယ်နော်မှန်ပါအဲ့ဒီတော့ပြစ္ဆုတ်ပံတရားဆိုတော့ပြစ္ဆုတ်ပံပြစ္ဆုတ်ပံလို့တချို့လည်းပြောကြတယ်တကယ်ကြီးမှန်ပါပြစ္ဆုတ်ပံဆိုတော့နိဗ္ဗာန်တရားမှန်ပါဗျာအတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးရှိတဲ့အ낵ကအတိတ်နဲ့အနာကလွတ်နေတာအတိတ်နဲ့အနာကလွတ်အတိတ်ကိုတွေးလိုက်ရင်လည်းတခါကြည့်အတိတ်တွေးလိုက်လို့ရှိတာမဟုတ်ဘူးမှန်ပါအနာကတွေးလိုက်လို့ရှိလို့ရှိရင်လည်းမရောက်သေးတော့အနာကစိတ်မှန်ပါမရောက်သေးပဲနဲ့တွေးတာမှန်ပါရှိလို့လားမရှိပါဘူးပြစ္ဆုတ်ပံနဲ့အမှားသိတတ်သေးတယ်မှန်ပါအမှန်တရားတွေသိမှသာလေနိဗ္ဗာန်လို့ခေါ်မယ်နော်မှန်ပါဒါကြောင့်မလို့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးရှိတဲ့အ낵ကအတိတ်ကိုလည်းမတွေးနိုင်တယ်ဘုရားအတိတ်ကိုတွေးလိုက်လို့ရှင်တုံလုံးမယ်မှန်ပါမရောက်သေးတော့အနာဂတ်စိတ်ညော်ရင်ပြန့်လွယ်မယ်မှန်ပါပြစ္ဆုတ်ပါပေါ်လာတဲ့ရုပ်နဲ့နာမ်ကိုသာသိရမယ်မှန်ပါဗျာတချို့ပြောလေပြောတာရှိတယ်ပြက်ရုပ်နာမ်သိရမယ်လို့ဆိုတော့ရုပ်နာမ်တကယ်သိသလားဆိုတော့လေမဇ္ဇကသိတာပါမဇ္ဇကသိနော်မှန်ပါအဲဒါရုပ်နာမ်သိလို့ရှင်ရပါတယ်မှန်ပါဗျာနော်ပြစ္ဆုတ်ပါရုပ်နဲ့နာမ်သိနေလို့ရှင်ဒိဋ္ဌိတဏအစွန်းနှပါမလွတ်ဘူးလားမှန်ပါလွတ်ပါတယ်ဒိဋ္ဌိတဏအစွန်းနှပါလွတ်ဖို့အရေးကြီးပါတယ်နော်မှန်ပါဗျာအဲ့တော့ခမောင်ဆရာတော်ဘုရားကဟောသွားတယ်တကကြီးမှန်ပါအဲဘက်ခေတုန်းကနေပြီးတော့အဲယောဂါကြီးဝင်လာလို့နော်မှန်ပါအဲဘယ်ယောဂါဆိုတာသူပြောသွားတယ်တကကြီးမှန်ပါအဲ့တော့တကကြီးအရေးကြီးဆုံးချက်ကအဲသူကနေပြီးအကြောင်းခံသွားတော့ဥပဇင်ကအကျိုးတရားဟောတော့မှန်ပါဗျာနော်အဲ့တော့အခုလာရောက်တဲ့တရားဓမ္မကြီးစာတက်လို့ဟောနေတယ်လို့တော့မထင်နဲ့မှန်ပါနော်သာမတတ်ပါဘူးသီလတော့မပေးတတ်လို့အဲ့တော့ဆရာတော်ကြီးတွေခေါ်လာရပါတယ်မှန်ပါဗျာအရှင်ဘုရားများတပည့်တော်သီလမပေးတတ်လို့ပါဗျာသီလမပေးတတ်လို့အရှင်ဘုရားတို့သီလပေးပါအောင်ဘုရားဆိုတော့ဥပဇင်ကသီလတော့မပေးတတ်ဘူးမှန်ပါဗျာယာသာနုဘဝတော်တော့ဘုဥပေးမှန်ပါဗျာရုပ်ကမရွတ်တတ်တာမှန်ပါဖတ်လည်းမဖတ်တာဘူးမှန်ပါဗျာအဲ့တော့ယာသာနုဘဝတော်မလုတ်တတ်ပါဘူးမှန်ပါဗျာယာသာနုဘဝတော်မလုတ်တတ်လို့အဲသူများတွေကနေပြီးတော့ဟိုတခါတလေတခါကြီးရဲ့ဖွန်စာပဲ့တဲ့အချိန်ခါမှာအဲထေကြီးတွေလည်းပါတာကိုမှန်ပါဗျာဥပဇင်းကြောင့်ကဟိုထေငယ်လေးတွေကတော့ဒီမဲ့သူတို့ကရတယ်မှန်ပါရတဲ့အချိန်ခါကျတော့သူတို့အားကိုနေရတယ်ဥပဇင်းကသူတို့ဆရာတင်းနေရမှန်ပါဗျာတော့အရေးတဆုံးကိုနဲ့ကြုံလာတဲ့အချိန်ခါကျတော့ဖွန်စာပဲ့တဲ့အချိန်ခါကျတော့အမှတ်တမဲ့ပြောရတယ်ပရိကလေးရွတ်ပေးပါအောင်ဘုရားဆိုတော့ကိုကခဲ့တော့မှန်ပါဗျာခဲ့တော့အဲ့တော့တခါတလေတော့လည်းဒီမဲ့ကြည့်လို့ကောင်းပါဇက်ကလေးလှုပ်နေရမာနာပြောတာဒါရလို့လှုပ်တာမဟုတ်လှုပ်ရုံလှုပ်တာနော်နော်ယောမမရွတ်တတ်ပဲနော်မရွတ်တတ်ပါဘူးဖတ်လည်းမဖတ်တတ်ပါဘူးအဲ့တော့နောက်မြမေးတယ်ဓာတိတဲ့ပုဂ္ဂိုလ်ကြတော့မရွတ်ခိုင်းဘူးဥပဇင်ကိုမတကားတဲ့အခုဥပဇင်တကားကြီးရှိတယ်တကားကြီးမှန်ပါအဲတကားဥတည်နိုင်တဲ့အဲတကားမခင်တော်အဲတကားမခင်တော်မှန်ပါအဲဆွန့်ကျွေးတယ်ရေစက်များချရအောင်မလားအဲပရိများရောအောင်မလားလို့မွေးကြည့်တယ်တတ်သိတဲ့ပုဂ္ဂိုလ်ကြတော့မရောပါဘူးဗျာတဲ့တပည့်တော်တို့ဝိပဿနာဓမ္မတွေပဲလေမှန်ပါအဲ့တော့နည်းနည်းချမ်းသာသွားတယ်တတ်သိတို့မှန်ပါအဲ့တော့ဓမ္မသိတဲ့ပုဂ္ဂိုလ်တွေကြတော့ရံကုန်ကြတော့စေနာနဲ့ထက်သန်ပြီးတော့ရံကုန်ပင့်ပင့်တဲ့အချိန်ကကြတော့ပရိကလေးများချင်းမြင့်ပေးပါအောင်ဆိုကိုချိုးကိုနဲ့မှန်ပါဗျာဒါကြောင့်အဲ့လိုစောင့်ထဲကကြက်ထားတဲ့တရားမှမဟုတ်ဘူးလေအကျက်ကမကြည့်ပဲရာသာနုဘဝတော့မရဘူးတော့ရာသာနုဘဝတော့ရဲ့ရွတ်တယ်ဆိုတဲ့ဥစ္စာကတကကြီးကသူများနဲ့သူရွတ်တာမှလက်တခါမှာသူများနဲ့သူမှမရွတ်တတ်လို့ရှိရင်မပီလည်းမပီဘူးမပီတော့သူများလိုလည်းမပီတော့သူများအပြစ်ပြောမယ်မှန်ပါအဲ့တော့မရွတ်တာကောင်းမှန်ပါဗျာနော်အဲ့တော့ရမရပဲနဲ့မှန်ပါအဲ့တော့ရာသာနုဘဝတော်တော့သူများရွတ်တော့လေတခါကြီးရွတ်တော့ရွတ်ချင်သေးတယ်မှန်ပါဗျာရွတ်ချင်တော့ရွတ်ချင်ပြီလေမရဘူးမရတော့မရနိုင်အဲ့တော့ဥစဉ်ဟာတခါကြီးကစာတတ်လို့ဟောနေတဲ့တရားမျိုးတော့မဟုတ်ပါဘူးနော်မှန်ပါခန္ဓာကတွေ့လာတဲ့တရားဟာ20နှစ်တလအယူကြီးကြီးအေးခါလူသေးရင်သေးမသေးတရားရဆိုတဲ့ပြညာအထုတ်ပြီးတော့လာတဲ့တရားလက်ဦးတော့ကသူများဖို့မပါပါဘူးမှန်ပါသူများဖို့ပေးဖို့လည်းမလုပ်ခဲ့ပါဘူးမှန်ပါ
ကိုဟာကိုတန်ဝေကနေဖြစ်ပြီးတော့ကျင့်ကြံအထုတ်လာတဲ့တရားသူများပေးဖို့တော့သီလာဝေရောမှန်ပါဗျာသူများပြဖို့တော့သီလာဝေရောမှန်ပါဗျာအဲဘာကြောင့်လဲလို့ဆိုတော့နှုတ်ကဟာကိုတန်ဝေကဖြစ်ပြီးကျင့်တယ်တရားမှန်ပါအဲကျင့်တယ်တရားတချို့ပြောနေပြောတာရှိသေးတယ်တော့ဘယ်လိုလဲဆိုတော့ဥပဒေဟာတခါကြီးအတိတ်ကာလတုန်းကညီတယောက်ကိုပြောတယ်မှန်ပါဥပဒေရဲ့ယဟန်တခါဖြစ်တဲ့တယောက်ကိုပြောတယ်မှန်ပါမိဘကိုပြောတယ်မမညီတယောက်ကမိဘရဲ့ခင်မောတယ်တယောက်ပြောတယ်မမဘာပြောတယ်လဲဆိုလိုက်တဲ့အချိန်ကအဲဒီချိန်ဒီခါမှာငါစားလည်းမတတ်ဘူးမမအဲ့တော့လူသူလေးပါနဲ့လွတ်တဲ့နေရာလေးကိုငါလုပ်ပေးပါမမလူသူလေးပါနဲ့လွတ်တဲ့နေရာလေးညီတယောက်ပဲငါသူများဆွန်းစားလည်းငါမလိုက်ဘူးမမအလှူလည်းငါမလိုက်ဘူးအဲသမီးတို့ခေါ်လည်းငါမပဲ့လည်းမလိုက်ဘူးမှန်ပါပဲဆွန်စားပဲ့လည်းမလိုက်ဘူးမှန်ပါအဲ့တော့လွတ်တဲ့နေရာလေးကွာရေနဲ့လည်းမနှီးယထားနဲ့လည်းမနှီးကားနဲ့လည်းမနှီးကြားကာရလေးတဲ့ဟောဒီနေရာလေးငါလေးတိုင်းနဲ့ဆောက်ပြီးမှန်ပါဗျာအဲ့တော့ညီလုတ်တဲ့လူကကြောင်းလေးဆောက်ပြီးဘိုးစင်းရဲ့ဒကာရဲ့ယဟန်ဒကာမတ်မတ်တီတဲ့ဒကာကြီးကနေပြီးလေးတိုင်းစင်လေးဆောက်ပြီးငါတော့လွတ်ပြီဆိုပြီးတော့တခါတည်းအဲ့တဝါမှာတော့ချမ်းသာလိုက်တာဆိုအာကြီးပဲတခါကြီးဆုံးခံရတဲ့အချိန်ခါကျတော့ဆုံးခံမှန်ပါဆုံးခံလို့မိုးတွေပါနေသေးပြီဆိုကိုတကားပြေးလိုက်တာပဲဆုံးမစားဘူးအဲ့ဒီမှာတခါတည်းကိုယ့်ဟာကိုယ်တခါတည်းအဲနေလိုက်တာနေနိုင်တဲ့စိတ်ရှိတယ်မှန်ပါဗျာနော်နေနိုင်တဲ့စိတ်ရှိလို့နေတာမှန်ပါနေနိုင်တဲ့စိတ်မရှိနေနိုင်မှာမလားမနေနိုင်ပါဘူးဗျာနေနိုင်တဲ့စိတ်ရှိလို့နေတာကိုယ်တကားပြေးကြအဲ့တော့ကိုတကပိတ်တော့ဥပဇင်ကိုဒီမဲ့မိုးကလည်းနေနေပပရွာလာတော့အဲဆွန့်ခါရမှာမိုးတဲ့ပွားရတော့အဲ့တော့မကောင်းမကောင်းတော့တခါကိုတကပိတ်မှန်ပါကိုတကပိတ်တော့ဥပဇင်ကိုအဲနည်းနည်းလေးကြောင်းကြီးကြီးလေးဆောက်ထားတာအခုတည်းကရှိပါသေးတယ်ဒီကြောင်းကလည်းဖျော်ဖျက်ဖြစ်နေပါပြီမှန်ပါအဲ့ဒီကြောင်းကြီးကိုမယ်တော်ကြီးထားမှန်ပါမယ်တော်ကြီးကဩဥပဇင်ပါဖြင့်ဆွန့်ခါလည်းမတွေ့ဘူးတကားကြီးလည်းကိုတကလည်းပိတ်ထားတယ်အဲဆုံးခံချိန်လည်းမသွားတော့ဘူးကိုတကားပိတ်ပြီးတော့တခါတည်းကိုနေနိုင်တဲ့စိတ်နဲ့နေတယ်မှန်ပါဗျာနေနိုင်တဲ့စိတ်နဲ့နေလိုက်တော့တခါကြီးကိုတကားပိတ်တော့မယ်တော်ကြီးကနေပြီးတကားတွန်းမှန်ပါတကားတွန်းလို့မဖွင့်ပါဘူးမဖွင့်တော့ဆွမ်းသာဆက်တနာကြီးထိုးဆက်တနာကြီးလည်းမဖွင့်ဘူးဆက်တနာကြီးထိုးလည်းမဖွင့်ဘူးအဲတစ်ချက်ထိုးလည်းမဖွင့်ဘူးည6နာရီ9နာရီမှောင်ပြီးတော့မှအဲ့ဒီမှာဖွင့်မှန်ပါဗျာတကားဖွင့်လေလေးဖွင့်ပေးဖွင့်အဲ့တော့အဲ့ဒီတဝါမှာတော့တခါကြီးချမ်းသာမှန်ပါဗျာနောက်ဝါနောက်ဝါကြတော့ဒကာကြီးတန်လွင်သွားတော့တန်လွင်မှာဒကာကြီးကနေပြီးတော့ပြောရတော့ဒကာတန်လွင်ကနေပြီးတော့ဥပဇင်ကနေပြီးတော့ဒကာကြီးဘယ်သူမှမပြောရဘူး तू ကမှားထားတယ်မှန်ပါဗျာဘယ်သူမှားထားလဲဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားယဟန်ကိစ္စများပြီးလို့ရှိရင်တပြည့်တော့အလင်းအမြန်သိပြရစီဘုရားဆိုပြီးတော့လက်ဦးတော်ကတော့ဒကာကြီးဥပဇင်ဟာဥပဇင်တို့နှောင်းအောင်ကြောင်းသွားပြီးတော့ဝဲတာကိုမှန်ပါကန်ဆင်းလိုက်ကြောင်းကြီးဆိုကြောင်ကြီးကန်ဆင်းလိုက်တော့အဲ့တော့ဥပဇင်ကထင်းငယ်ဆိုတော့ဖရာဤဝိနည်းသိက္ခာပုဒ်ဆိုတဲ့ဥစ္စာထင်းငယ်ဆိုတာသေနာသနာဝတ်ဆိုတာလောက်ရမှန်ပါဗျာမင်းထွားတယ်ရေချမ်းလေလောင်းရတယ်တပြက်စီးတွေလှဲရမှန်ပါဗျာတပြက်စီးတွေလှဲရတော့တပြက်စီးကိုဥပဇင်ကလှဲခြင်းနဲ့စိတ်မှမရှိပဲမှန်ပါကိုယ်တို့လိုခြင်းနဲ့စိတ်မရှိဘူးမှန်ပါဗျာကိုယ်တို့လိုခြင်းနဲ့စိတ်မရှိတော့တပြက်စီးကိုလည်းမလှဲခြင်းဘာကြောင့်လဲတဲ့ဥပဇင်ကကိုယ်သူလိုချင်လို့တပြက်စီလှဲလိုက်တော့အောက်ကဖတ်တဝါလေးတွေပိတ်တာလေးတွေအာကြီးမှန်ပါဒါလေးတွေကိုယ်ကိုကတော့ကိုယ်သူလိုချင်တဲ့စိတ်ကကိုယ်သူရပါရဲ့မှန်ပါကိုယ်သူကိုလိုချင်လို့တပြက်စီကိုလှဲလိုက်တပြက်စီလှဲလိုက်တော့အောက်ကပိတ်တာလေးတွေအမတန်ခန္ဓာနှုတ်ညသိမ်မွေ့တဲ့ပိတ်တာလေးတွေကရှိတော့အဲ့ဒါလေးတွေတပြက်စီမလဲခြင်းမှန်ပါနော်တပြက်စီလည်းမလဲခြင်းမှန်ပါမလဲခြင်းတော့ဒီမှာကိုယ်သူလိုချင်တဲ့စိတ်ကလောဘကလည်းဖြစ်တယ်မှန်ပါနော်အဲ့ဒီစိတ်တွေကိုသိတော့ဒကာကြီးသေနာသနာဖို့လည်းမလုပ်ချင်ဘူးမှန်ပါဗျာစီမီးလည်းမထောင်းချင်ဘူးမှန်ပါရေချမ်းပန်းလည်းမလှူချင်ဘူးမှန်ပါဘာကြောင့်ဖြစ်တယ်လဲဆိုတော့ကိုယ်တို့လိုချင်တဲ့စိတ်မဖြစ်ဘူးမှန်ပါမဖြစ်တော့ကိုယ်စိတ်ကလေးကအလို့ဖရာတရားတန်ခါဆိုတဲ့ဥစ္စာဒကာကြီးကဖရာကိုတွေးနေပြီဒကာကြီးမှန်ပါဗျာဘယ်မှာတွေးလဲဆိုတော့ဒကာကြီးပြညာဖရာပယ်ပြီဒကာကြီးမှန်ပါဗျာပညာဘုရားပဲလို့ပဲပညာဘုရားပရမဘုရားနှစ်ခုရှိတယ်တဲ့မှန်ပါခန္ဓာမှာပရမဘုရားနဲ့ပရမတရားပရမသံဃာတွေ့ထားတော့တခါကြီး
ဖယားယုံကြည်ခြင်းတရားယုံကြည်ခြင်းသံဃာယုံကြည်ခြင်းဆိုတော့ခန္ဓာထဲမှာဖယားနဲ့တရားသံဃာတွေ့တယ်မှန်ပါဗျာနော်ဗဟိတကဖယားဗဟိတကတရားဗဟိတကသံဃာပညာဖယားပညာတရားပညာသံဃာကိုပယ်ပြီးတခါကြီးမှန်ပါဘရမဖယားကိုတွေ့ပြီးတခါကြီးမှန်ပါဘရမတရားကိုတွေ့ပြီးတခါကြီးဘရမထသံဃာကိုတွေ့တော့တခါကြီးလှုပ်ချင်တဲ့စိတ်မရှိဘူးမှန်ပါလှုပ်ချင်တဲ့စိတ်မတွေ့တော့အဲ့ဒီတော့အဲအဲ့ဒီကြောင်းမှာဘယ်လောက်ရှိလဲတပေါင်းလာကြည့်ကျော်လေးရက်ကနေကဆင်းလိုက်တာမှန်ပါပထမဒုတိယတတိယမဲ့ရမှာဆင်းတာမှန်ပါအဲ့ဒီတော့ဆင်းလိုက်တဲ့အချိန်ကကံနဲ့ဆင်းပြီးတော့အဲ့ဒီတော့ကာမကိလေသာပယ်ပြီးမှတော့တခါကြီးပိတ်ဖြူလေးဝင်နေလို့လေအပူပေါ့မှန်ပါဗျာကိုကကာမကိလေသာဒကမနဲ့လည်းမနေတော့ဘူးမှန်ပါဗျာနော်ပိတ်ဖြူဝင်လိုက်ပြီမှန်ပါအဲကာမကိလေသာလည်းပယ်လိုက်ပြီမှန်ပါသီလသမာဓိပညာလည်းပြည့်စုံနေပြီမှန်ပါဗျာပြည့်စုံနေတော့ပိတ်ဖြူလေးဝင်လိုက်တာတခါကြီးမှန်ပါပိတ်ဖြူလေးဝင်လိုက်ပြီးတခါတော့ဝတ်ကြောင်လဲလိုက်မှန်ပါဝတ်ကြောင်လဲပြီးတော့ပိတ်ဖြူနေကြည့်ပဲတခါတည်းနေလာလာချင်းမှန်ပါဗျာနေလာလာလာချင်းလိုက်တော့တခါကြီးအချိန်ကြာလာတော့ဥပဇင်းကဘယ်လိုဖြစ်လာလဲဆိုတော့လောကသင်္ကန်းနဲ့ဟိုတဲ့ကတုံးနဲ့ပြီးနဲ့ဝေးတယ်လို့ပေါ့တခါကြီးမှန်ပါကတုံးနဲ့ပြီးနဲ့ဝေးတယ်လို့ဆိုတော့အဲ့ဒါသင်္ကန်းဝတ်ချင်တဲ့စိတ်မရှိပါဘူးမှန်ပါသင်္ကန်းဝတ်ချင်တဲ့စိတ်မရှိဘူးအဲ့ဒီတော့ပထမမဲ့ဒုတိယမဲ့တတိယမဲ့ရမှန်ပါအရလိုက်တဲ့ချက်မသိဘူးလားတဲ့သိမှန်ပါသိပြီလေသင်္ကန်းဝတ်ချင်တယ်ငါကိစ္စမပြီးသေးဘူးငါလောက်အောင်မှာပဲဆိုပြီးတော့တခါတည်းနင့်ကျင်နေတာအဲ့ဒီတော့နင့်ကျင်နေလိုက်တဲ့ဥစ္စာအဲ့ဒီမှာကာချင်းလိုက်တယ်တခါကြီးမှန်ပါအဲကာမချင်းနေဘူးလေအဲတော်ဘောတော်တဲ့လာစုတ်6ရက်ကနေပြီးကျင်းမှန်ပါတော်တဲ့လာစုတ်6ရက်ကနေပြီးတော့9ရက်မှာအတိတ်တမျိုးပြောင်းသွားတယ်မှန်ပါဗျာ9ရက်မှာအတိတ်တမျိုးပြောင်းသွားတယ်အတိတ်ကသိတယ်အတိတ်မျိုးမဟုတ်ဘူးမှန်ပါ9ရက်မှာအတိတ်တမျိုးပြောင်းသွားတယ်မှန်ပါအမြင်တမျိုးပြောင်းသွားတယ်မှန်ပါအဲအမြင်တမျိုးအတိတ်တမျိုးပြောင်းတယ်မှန်ပါနော်တလနဲ့အဲ့ဒီ9ရက်ကနေပြီးတလနဲ့3ရက်ကျတော့အမြင်တမျိုးအတိတ်တမျိုးပြောင်းပြန်မှန်ပါဗျာနော်အဲ့ဒီတော့တစားအဲတော်တဲ့လာစုတော်တဲ့လာသ6ရက်ကနေပြီးတော့တော်တဲ့သရင်ကျော်တစားမုံနတ်တော်ပြာတော်တဘိုးတွေတပေါင်းလာကြည့်ကျော်6ရက်ကြာတော့အသည့်တမျိုးပြောင်းသွားပြန်မှန်ပါဗျာအဲ့ဒီအသည့်တမျိုးပြောင်းသွားတော့မှအဲ့တော့ပိတ်ဖြူလဲမှန်ပါကာမကိလေသာအဲ့တော့မှအပြင်အာရဏ6ပါးပြုတ်ကျသွားတော့အသည့်မြင်တဲ့ဒိဋ္ဌရံတရားမြင်မမြင်တော့မှန်ပါဗျာမမြင်တော့မှကာမကိလေသာပယ်လိုက်ဩငါမြင်ကြရလို့မရှိသိကြဖြစ်အဲ့ဒီမှာနင့်ကျင်နေတာပဲပိတ်ဖြူလဲလိုက်ပိတ်ဖြူလဲလိုက်တဲ့ချိန်ကဒီတပေါင်းလာကနေပြီးတော့ရှေ့တပေါင်းကူတော့မယ်တကကြီးပိတ်ဖြူလေးနဲ့ကျင့်တာ20နဲ့တလားပိတ်ဖြူလေးနဲ့ကျင့်နေလိုက်တဲ့ဥစ္စာနင်းလာကလာကျင့်တာစာဟိုတဲ့စာတက်လို့ဟောနေတယ်တရားမျိုးမဟုတ်ဘူးမှန်ပါနော်အဲ့တော့ဒါကြောင့်မလို့ဟောမိလို့ရှိလို့ရှိရင်တကကြီးဒီမှာပတ်သက်ထက်ကနေစပေါ်လိုက်နေမှန်ပါဟောမိပြီဆိုရင်တော့လက်မလွတ်တော့ဘူးဒီမှာတနေ့လို့ဟောလည်းကုန်မှာမဟုတ်ဘူး2ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူး3ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူးအဲ့တော့ပရိစ္ဆာသမုပ္ပါဟောလို့ကုန်မှာအောင်မှန်ပါမကုန်ပါဘူးဗျာနော်မကုန်ပါဘူးမှန်ပါအဲပြစ္ဆာမဟုတ်ဘူးခန္ဓာတွေကတွေ့တဲ့တရားစာတွေမှန်ပါအတွေ့တရားတွေပါအတွေ့တရားတွေမှန်ပါနဲအဲ့ဒီတော့ဒကာကြီးအဲ့ဒီတပေါင်းလက်ဖြစ်တဲ့အချိန်ခါကျမရောက်သေးဘူးပေါ့ဒကာကြီးမှန်ပါအဲ့တော့စိတ်တီတော့ပြောင်းကုန်ပြီပြောင်းကုန်တော့အဲ့တော့ဒကာကြီးနေကြီးနှစ်ချက်ထိုးလောက်ကြတဲ့အချိန်ခါကျတော့ပုဂ္ဂိုလ်တူလာမှန်ပါပဲပုဂ္ဂိုလ်တူလာပြီအရှင်ဘုရားတဲ့အချိန်ကြပါပြီပြတယ်သာသနာ့ဤအချိန်ကြပါပြီပြအာမပညာတည်းလာရှုပ်နေပြန်ပြီငါမသင်္ကမောအချိန်နေပဲငါလာပြောတယ်ပုပ်ကိုတူပုပ်ကိုတူမှန်ပါဗျာပုပ်ကိုတူလာပြောတယ်ပယ်လိုက်ပညာပဲငါဒါအလိုမလိုတော့ငါသင်္ကမောအချိန်နေမှန်ပါပယ်လိုက်နောက်တစ်ခါအရက်20လောက်ကြတော့တစ်ခါတချီထက်လာတယ်မှန်ပါပုပ်ကိုတူလာပြန်အရှင်မယားသာသနာအချိန်ကြနေပါပြီဖျားတဲ့နောက်ပိတ်ဆုံးသာသနာအချိန်ကြနေပါပြီဖျားတဲ့အရှင်ဖျားသင်္ကန်းဝတ်တော်မူပါဖျားမှန်ပါဗျာအဲ့ဒါပယ်လိုက်ပညာပဲကွာမလာနဲ့ငါမိုးချင်နေဘူးပယ်လိုက်တာနောက်အဲ့ဒီကနေပြီးတော့နောက်တလလောက်ကြာတဲ့အချိန်ခါကျတော့ပုပ်ကိုတူလာပြန်မှန်ပါဗျာပုပ်ကိုတူလာလာပြန်တော့အဲ့ကျတော့အကြီးဆုံးပုပ်ကိုလာမှန်ပါဗျာနော်အကြီးဆုံးပုပ်ကိုလာတဲ့အချိန်ခါကျတော့အဲ့တော့မှအရှင်ဖျားပင်ကဝတ်ဖို့အချိန်ကြနေပါပြီဗျာမှန်ပါအချိန်ကြလာပြီဆိုတော့ဥပဒေစကားပြောတော့ဆင်ရင်မှန်ပါဗျာငါလည်းကာမကိလေသာပယ်ပြီငါအပြင်းလည်းငါမြင်စရာမရှိဘူးအပြင်းအာရဏ6ပါးဟာဖြင့်အသိရဲ့အသံရဲ့အနတ်ရဲ့ရတာရဲ့အတွေ့ဓမ္မရဲ့အပြင်းအာရဏ6ပါးလည်းငါကဏ္ဍကျင်းနေပြီဒိဋ္ဌရံတရား
နမိတ်ကင်းနေပြီမမငါမမြင်စရာမရှိဘူးညွှတ်စရာလည်းမရှိဘူးခံစားစရာလည်းမရှိဘူးအပြင်အာရဏ6ပါမမပါဘူးမရှိတော့ဘူးဟိုကလာလျှောက်ပုပ်ကိုတယောက်ပါလာလျှောက်လိုက်တဲ့အချိန်ခါကျတော့အဲ့ကြတော့မှဥစဉ်စကားမပြောဘူးအဲ့ဒီမှာစိတ်စိတ်ကလေးနေလိုက်မမပါဘူးစိတ်စိတ်ကလေးနေလိုက်တဲ့အချိန်ခါကျတော့ဟိုရက်တုန်းကတပေါင်းလာစမ်းလေးရက်ကနေပြီးတော့အဲ့တော့ပထမဒုတိယတတိယအမြင်အသိတွေပြောင်းသွားမှန်ပါဗျာအဲ့ဒီအမြင်အသိတွေပြောင်းသွားတော့နောက်အဲ့ဒီဟာကနင့်ပိတ်ကျင့်လာလိုက်တဲ့ဥစ္စာဟာတကကြီးကာမကိလေသာတော့ပယ်လိုက်မှန်ပါကာမကိလေသာပယ်ပြီးတဲ့အချိန်ခါကျတော့ရှေ့တပေါင်းလာကြည့်ကျော်လေးရက်ကျတော့တလလောက်ကြိုတင်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကလာလျှောက်တဲ့အချိန်ခါကျတော့အဲ့တော့မှညီလုတ်တဲ့ပုံကုန်နဲ့မိခင်လုတ်တဲ့ပုံကုန်ညီကုံမောင်တို့မှတယ်မှန်ပါဗျာအချိန်ကြပါပြီမဲတော်အချိန်ကြပါပြီကျုပ်ကာဆင်းဖို့အချိန်ကြပြီအဲ့တော့ကာဆင်းဖို့လုတ်ကြပြီတော့ညီကိုတိုင်တယ်ညီမှန်ပါဗျာဟဲ့ငါညီငါအချိန်ကြလာပြီကွာငါဒီဟာနဲ့ငါမနေနိုင်တော့ဒီပိတ်ဖြူလေးနဲ့ငါမနေနိုင်တော့အဲအဲ့ဒီတော့မင်းတို့ကြာပြီတော့ဆိုတော့အဲ့ဒီတော့ဥပဇင်းကိုဟိုအတိတ်ကလာတုန်းကယောဂီမော်ဖီကဥစုရကြီးကနေပြီးတော့ဥပဇင်းရဲ့တကာကြီးပေါ့လေမှန်ပါအရှင်မယားဒီပုံဒီနေ့ဖြစ်လို့ချင်းတပည့်တော်တို့သိပြရနေပြရဆိုပြီးတော့အကျိုးအကြောင်းမှားထားပြီတော့အဲ့ဒီတကာကြီးပြီတော့ကာချင်းပေးကာချင်းပေးတဲ့အချိန်ခါကျတော့အကုန်လုံးစုပေါင်းရောင်းဝယ်ကြီးပေါ့တကာကြီးကမှန်ပါအဲ့ဒီကျတော့ကာချင်းမယ်ဆိုတော့ဥပဇင်းကဟိုတုန်းကလူဆိုးဆိုတော့တကာကြီးဘယ်လိုရောမယုံမှန်ပါကံချင်းမယ်ဆိုတော့ကျင့်နေတာတော့အကုန်သိတယ်မှန်ပါကျင့်နေတာကတော့တခါကြီးကျင့်နေတဲ့ဥစ္စာအယုပရိသာကြာသွားတယ်မှန်ပါဗျာနောက်ကနေပြီးတော့ဘလူလူလေးလာတဲ့မဲ့တွေကြိုက်လေဒီမှာသွေးတွေဆဲဆဲပိတ်ဖြူတွေသွေးကြီးပဲမှန်ပါမလှုပ်ဘူးအဲ့ဒါတွေကဘယ်လှုပ်မလဲတခါကြီးဒီမှာပီတိဒုက္ခဧကဂရတည်နေတာမှန်ပါနော်အဲ့ဒီလိုတည်နေတော့သူများကတော့ဒီကောင်းတော့သေတော့မှာပဲအပေါင်းသိနေရောဒီကောင်းတော့သေတော့မှာပဲဆိုအခုပြန်ပုတ်ဖို့တည်းဒီလိုများကျင့်လို့ရှိရင်တော့ချက်ချင်းရကြမှာပဲထင်တယ်မှန်ပါဗျာနော်အဲချက်ချင်းရမယ်တခါကြီးမှန်ပါရှင်ကိုက်ကလေးတော့မခတ်နိုင်ရှင်ကကလေးရရင်ဥပဇင်းเจ้าမယောဂီတွေဘယ်လိုဖြစ်လဲဆိုတော့ပွဲချက်ကလေးချက်လာတော့တော့မခံနိုင်ဘူး။မှန်ပါ။ဘာကြောင့်လဲဥပဇင်းကတော့ဒီမှာကြည်နေတယ်။ဘယ်လိုကြည်နေလဲအခုပုံပေါ်နေဒီမှာတရားထိုင်နေတယ်။တရားထိုင်နေတယ်ပြင်းနေတာလည်းအချိန်ကုန်တော့ဘယ်ကလာဒိဋ္ဌိပြုံးမှာ။မှန်ပါ။ပွဲချက်ကလေးကြိုက်တော့ဘယ်လိုဖြစ်လဲဆိုတော့မျက်စိကတော့ဖွဲ့ချတဲ့ခါကျ။ဥပဇင်းကကြည်နေပွဲချက်ကလေးတက်လာတော့မျက်စိမှိတ်နေတယ်ပွဲချက်အတက်မခံနိုင်ဘူး။ဘယ်လိုဖြစ်လဲမျက်စိမှိတ်ထားပြီးလက်ကလေးကနေပြီးအသာလေးကြိုက်နေ။အသာလေးကြိုက်ပြီးတော့ယူပြတယ်ပွဲချက်အတက်မခံနိုင်ဘူး။မှန်ပါ။နော်ဝတ်စီတဲ့ပဲတိတ်တိတ်ပြောလာအမပါပြင်းနေပါဦးဇေနတို့ကမှဲ့ကြည့်တယ်များတကကြီးရဲ့ဒီမှာနောက်ကဒီဘေးများကြိုက်ထားတဲ့သွေးတွေဆဲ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 ကြာသူကသူကြိုက်တာဘာဆိုင်လဲမှန်ပါနော်အဲ့ဒီလိုနေလာခါလာချင်းလာအဲ့ဒီတော့တကကြီးရှေ့တပေါင်းလာပြည့်ကျော်လေးရဲ့ကျတော့ကန်ဆင်းလိုက်တာပဲမှန်ပါကန်ဆင်းလိုက်တဲ့တပြိုင်နဲ့ထဲဟာပြည့်ဦးဇေနအဲ့ဒီကြောင်းနေရတယ်ကကြောင်းကတခါတည်းကိုဆုံးခံတာပဲတကကြီးမမဆုံးခံပြီးတော့တခါတည်းဘုံကြီးတွေဆုံးတခါခန်းခန်းကျွေးတာပဲတပြည့်တော့ခံမမယ်ဖေဖေတပြည့်တော့လောက်ပါမယ်ဖေဖေအဲ့ဒီလိုဆုံးခံကျွေးနေတာပဲမမဆုံးခံကျွေးတော့ဥပဇင်းရဲ့သေနာသလဝေါကရှိမမသူတို့ဝေနိသိက္ခာပုတ်ဆိုတာသေနာသလဝေါရှိတယ်တဲ့မမအဲ့တော့သေနာသလဝေါလောက်တော့ဥပဇင်းကလည်းတပြည့်စီမလဲခြင်းတပြည့်စီလှည့်ပြီးတော့အမိုက်တွေမီးမရှို့ခြင်းမမတခါကြီးအမိုက်မီးရှို့လိုက်ရှင်ကိုချိုးနေမယ်မမအထဲထဲမှာအခုအမိုက်ရှို့လိုက်ရှင်ပွက်စစ်ကလေးတွေပါလိမ့်ကြအဲ့ထဲပါမယ်နော်ကိုကကျောင်းသားကိုကိုကခိုင်းလိုက်ပြန်လဲကိုကအသက်ခိုင်းတာပဲဘာချိုးသေးလဲကိုကကိုရှုပ်လိုက်တာကောင်းသေးတယ်အဲ့တော့မလုံချင်ဘူးတကကြီးရေးသိနေတဲ့စိတ်တွေကိုမှန်ပါငါဒီဟာကိုငါအမိုက်လဲလိုက်တယ်ငါသင်တာသနာဖို့ဆိုတော့အမိုက်လဲလိုက်တယ်ဒါကုသိုလ်ရတယ်ကုသိုလ်လိုချင်လို့ဆွဲလာနေတာကဒိဋ္ဌိကြီးဖြစ်နေတာမသိဘူးအတ္တကြီးနော်မှန်ပါအဲ့ဒါတွေကိုသိနေတော့တကကြီးကြောင်းရောက်တော့လဲအဲ့ဒီသမုဒိသစ္စာနယ်ကအဲ့ဒီဦးသိတဲ့နေတဲ့ဆရာအာနိသင်ဆရာကလည်းရွှေဘူသွားဖုန်ကြီးပြန်ကြွားသွားမှန်ပါဖုန်ကြီးပြန်ကြွားသွားတော့အဲ့တော့ဥပဇင်းကနေရတော့ဥစ္စာကအဲခန်းနေနဲ့နေရတာဟုတ်လားမှန်ပါနေကြတော့အဲ့တော့သူများကြည်သာအောင်နေရတယ်မှန်ပါမနေတော့မနေချင်ဘူးဘာကြောင့်မနေချင်လဲတဲ့သေနာသရဝတ်ဆိုတော့ဥပဇင်းကတကကြီးရဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်နေတဲ့ဥစ္စာကိုတကကြီးမျက်စိကလည်းကာမကိလေသာပယ်သတ်ထားတာမမဆိတ်ကလေးစိတ်တာဗတိပတာစိတ်တာနုပ္ပန္နလာဆိုစိတ်ကလေးအတိုင်းနေခြင်းနဲ့မမမြင်ရတဲ့ဥစ္စာဆင်းရဲသွားတယ်မမ
ဆင်းရဲသွားတဲ့အချိန်ခါမှာအဲ့တော့ခန္ဓာ၅ပါးဖြစ်ရမယ့်ဥစ္စာကိုဒုက္ခကြီးမြင်နေတော့မြင်ရတာကြားရတာနားရတာစားရတာထိရတာသိရတာလှမ်းရတာခြားရတာအိပ်ရတာကိုဆင်းရဲနေတော့ဒါကကြီးစိတ်ကလေးကပ္ပိစိတ်ကလေးတိုက်ထားခြင်းနဲ့ဝိညာဉ်စိတ်ကလေးတိုက်နေခြင်းမှန်ပါဟိုအနဲ့သွားပြီးတော့ဒီမှာမမြင်ရင်မမြင်လိုက်ရင်ခန္ဓာ၅ပါးဖြစ်မှန်ပါအဲ့ဒီခန္ဓာ၅ပါးဖြစ်ရမယ်ဒုက္ခသစ္စာကြီးမြင်နေတော့ကြောက်တယ်တကကြီးရေမှန်ပါနော်အဲ့ဒီခန္ဓာ၅ပါးဖြစ်ရမယ်စိတ်ကလေးကိုပုရုဇဉ်များကသိပါဗလားမှန်ပါဖြစ်ပါဦးခင်ဗျာနော်သိပါဗလားတကကြီးသိနေပါဘူးခင်ဗျာပုရုဇဉ်လို့ပြောထားတယ်မှန်ပါအတ္တပုရုဇဉ်ဆိုတဲ့ဥစ္စာကိုပြောထားတယ်ဥစ္စာကိုဒီလိုစိတ်ကလေးဖြစ်နေတာမြင်ရမြင်စိတ်ကြားစိတ်နားစိတ်စားစိတ်ဖြစ်စိတ်သိစိတ်တကား၆ပေါ်မြင်ရတယ်ဥစ္စာသိရတယ်ကြားရတာသိရတယ်နားရတာသိရတယ်စားရတာသိရတယ်ဒီသိရနေတဲ့စိတ်ကလေးဖြစ်နေတဲ့စိတ်ကလေးကိုပုရုဇဉ်များကသိပါမှာမသိနိုင်ပါဘူးဒါကြောင့်မလို့စိတ်များတော့တကားကြီးမသိဘဲနဲ့များလှမ်းပြီးတော့စိတ်ကိုမသိနိုင်ဘူးမှန်ပါဗျာနော်မှန်ပါအဲ့တော့စိတ်ချင်လဲစိတ်ပေါ်ကိုယ်စိတ်ကိုသိမှန်ပါသူများစိတ်တွေကိုမသိနိုင်မှန်ပါသူများစိတ်တွေသိလွယ်လဲခြင်းကိုချွနေသွားမှန်ပါအဲ့တော့ဥပဇင်ဟာတခါကြီးချင်းရလာတယ်မှန်ပါဗျာအဲ့တော့ဥပဇင်ကဆင်းတဲ့အကြောင်းနေရတာချင်းရလာမှန်ပါချင်းရတော့အဲ့တော့တပြက်စီးလျက်ရမယ်မြက်ကြီးခုတ်ရမယ်မြက်သူတို့သေနာသနာဖို့ဆိုတော့အဲ့တော့ဥပဇင်ကကြောင်းတိုင်ပုတ်ကိုမဲတယ်အဲ့တော့ကြောင်းတိုင်ပုတ်ကနေပြီးတော့ဘယ်လိုလုပ်နေလဲဆိုတော့တခါကြီးရဲ့ဟိုကြောင်းအောင်မှာဟိုအုပ်ကလေးတွေကအကွက်ကလေးတွေလုပ်ပြီးအလှလှုပ်ထားတာကိုမှန်ပါအဲ့တော့ဥပဇင်ဖုန်ကြီးကိုယ်တိုင်ကနေပြီးတော့အဲ့ဒါဆင်းချင်မှန်ပါဆင်းချင်နေတယ်ဒီကစိတ်ကြီးစိတ်ကြည့်တော့အရှင်ဘုရားတကားကြီးခိုင်းပါဗျာအရှင်ဘုရားတကိုယ်တိုင်ကြီးလုံနေတာဗျာကြည့်လို့မကောင်းပါဘူးဗျာအဲ့တော့ကိုယ်ဆရာဆိုတော့ကိုကဒီမဲ့သွားပြီးတော့သူများမြင်မှာသူများမြင်သွားတော့ဘုန်းကြီးကကိုယ်တိုင်လုံနေတော့ဥပဇင်ကဒီမဲ့စိတ်ကမကောင်းဘူးမကောင်းတော့အဲ့တော့ကြံပြထားပြီးတော့ဥပဇင်ဟိုလိုလိုဒီလိုလိုပြောတော့ပြောချင်ပြောလိုက်ရကောင်းမလားမပြောရကောင်းမလားအာမဖြစ်ပါဘူးငါပြောမှပဲငါဆရာပဲဆိုပြီးတော့ဥပဇင်ကအရှင်ဘုရားဘာလို့လုံနေလဲဗျာတကားကြီးခိုင်းပါဗျာကျောင်းသားကြီးရှိတယ်ခိုင်းပါဗျာဟာဥစဉ်ကြလည်းသင်္ခါရကုသိုလ်ပဲဟာဟုတ်သားပဲသူကသင်္ခါရကုသိုလ်လိုချင်နေတာကိုဥစဉ်ကကုသိုလ်မှမလိုချင်ပဲနဲ့သူကကုသိုလ်လိုချင်သေးလို့လောက်နေတာကိုဒီစိတ်တည်သေးတော့တခါကြီးခက်တယ်မနေနိုင်မှန်ပါမနေနိုင်မနေနိုင်တော့အဲ့တော့မှတခါကြီးအရှင်ဘုရားတပည့်တော်ဘုရားလွတ်လွတ်လပ်လပ်လွတ်လွတ်လပ်လပ်ကလေးကျင့်မရသေးဘူးဘုရားတပည့်တော်တခြားထွက်ပြရကြတော့အဲ့တော့ကိုဤအာနိသင်ဆရာကန့်သင်ပေးတဲ့ဆရာကိုပြောရခွင့်တောင်းတတိယတော့လွတ်လွတ်ခါခါလေးဗျာကြည့်မရသေးဘူးဗျာဆိုတော့အဲ့တော့အေးတဲ့ကြည့်ကြည့်ကြည့်ဖွဲ့လိုက်တော့အားဝင်တာတော့လားမှန်ပါလက်ဦးတော့စိတ်ဇောလေးကတင်းနေစိတ်ဇောလေးတင်းနေတော့တော်တော်နဲ့စိတ်မကြောက်ဘူးငါဒီမှနေရင်ဒီမှငါမဖြစ်ပါဘူးငါဒီမှနေရင်စေနာသနာဟုတ်လို့အောင်ဒီမှနေရင်ငါတပြည့်စည်းလဲအောင်မှန်ပါငါဒီနာဒီမှနေလို့ရှိလို့ရှိရင်အကုန်လုံးမြစ်တယ်လဲရှိအောင်မှန်ပါအဲဒီဟာတွေလုံနေရလို့ရှိလို့ရှိရင်ငါတော့ခက်တယ်မှန်ပါအဲ့ဒီစိတ်ကလေးကိုတင်းနေတဲ့အနုစရာကိလေသာလေမှန်ပါဒီဟာလုံနေရရင်ငါတော့မဖြစ်ပါဘူးဒီစိတ်ကလေးဖြစ်နေအနုစရာကိလေသာအဲ့ဒီစိတ်ကလေးဖြစ်တော့မရစိတ်ချက်တင်းနေတင်းနေတော့အဲ့တော့ဘုန်းကြီးလျှောက်တပည့်တော်ဗျာလွတ်တော်ခါကလေးကျင့်မရသေးဘူးဗျာလွတ်တော်ခါကလေးကျင့်မရသေးဘူးဆရာဆိုပြီးတော့အဲ့ဒီမှာလျှောက်မှန်ပါလျှောက်ပြီးတော့မှအဲ့တော့မှခွင့်ပေးခွင့်ပေးတဲ့အချိန်ခါကျတော့ဥပဇင်ဟာပထမဒုတိယပထမအသိရဒုတိယအသိရတတိယအသိရတဲ့အသိသုံးမျိုးပြောင်းသွားတဲ့ကွာညီလောက်တဲ့လူရယ်မယ်တော်ရယ်အဲပြောတာလေမှန်ပါဟောဒီနေရာမှာငါဇာတိရှိလေဟိဟောဒီနေရာမှာကြက်ပြံမကြောက်တည်လိမ့်မဟိမှန်ပါဟောဒီနေရာမှာပေတရာကြီးဖြစ်လိမ့်မဟိမှန်ပါဗျာဟောဒီနေရာမှာတခါတဲ့မြို့ကြီးဖြစ်လိမ့်မဟိမှန်ပါဗျာအဲအဲ့ဒီနေရာငါဇာတိပဲဟိမှန်ပါဗျာအဲ့ဒီလိုညီလောက်တဲ့လူပြောညီလောက်တဲ့လူကပါးစမညီဘူးဗျာပါဇာမြေလျှောက်ပြောတာမှန်ပါဗျာအခုသဲအင်ကူရဲလို့အမြင်ပြညာထွက်ထားတဲ့နေရာကြီးကိုဦးဇင်းကပြောတာကြောင်းနေပါလိမ့်မဆောင်ရသေးပါဘူးမှန်ပါအဲပထမအသိဒုတိယအသိတတိယအသိအသိသုံးမျိုးပြောင်းသွားတယ်အမြင်သုံးမျိုးပြောင်းသွားတယ်အသိသုံးမျိုးမှန်ပါဗျာစိတ်တွေပြောတာမှန်ပါနော်သောတာပန်သရဂအနာဂံဆိုတာပြညာမှန်ပါအသိလေးတွေအမြင်လေးတွေပြောင်းတာပြောတာမှန်ပါဗျာနော်အသိအမြင်လေးတွေပြောင်းသွားတယ်အသိအသင့်လေးညောင်းသွားတာပြောနော်အဲအဲ့တော့ပြောင်းသွားတဲ့အခါကျတော့ညီရဲ့မေတော်လုတ်တဲ့ပုံကိုရဲ့အဲ့ဒီဟာပြောပြပြောပြတော့ဒီနေရာမှာဒီလိုဖြစ်လိမ့်မယ်ဟေးဘလောက်ကြာရင်ဖြစ်လိမ့်မယ်ဘယ်ချိန်ခါမှာသာနာဟိမန္တကြီးလိမ့်မယ်မှန်ပါအဲ့ဒီပထမအသိဒုတိယအသိတတိယအသိကနေပြီးအဲ့ဒါပြည့်ညတ်ထုတ်ကြတယ်ဒ
ထုတ်လိုက်ပြီးတော့အဲ့တော့ဖုန်းကြီးချီဆိုဖုန်းလေးချီခွန်းတမ်းပန်ပြီးတော့တခါတည်းသွားတာသမိုင်းတစ်လုံးနဲ့သင်္ကားဒူးကုန်းနဲ့သင်္ကားနှစ်ထည်နဲ့တခါတည်းသွားတာလေငါတော်တဲ့နေရာငါကျင့်မယ်ပုဒ်သာမငါကျင့်မယ်မှန်ပါဗျာမောလုံလေးလုံလေးကိုအဲ့တော့ဥဒ္ဓသဘာယညီမြတဲ့နေရာပုဂ္ဂလသဘာယညီမြတဲ့နေရာဘောဇနာသဘာယညီမြတဲ့နေရာဒီသဘာယညီမြတဲ့နေရာကိုငါချပြီးတော့ငါကျင့်တော့မယ်ဆိုပြီးတော့ဥပဇဉ်လက်ဥဒ္ဓဝါတော့စိတ်ကအဲငါတွန်တိတောကြီးတဲ့ငါသွားပြီးတော့ကုရှိလိမ့်မယ်အဲ့ဒီကုရှိလို့ရှိရင်ပြင်ငါအဲ့ဒီမှာဥဒ္ဓသဘာယလည်းညီမြမယ်ဘောဇနာသဘာယရွာနဲ့မနေမဝေးငါသွားပြီးတော့ကျင့်ကြအထုလို့ရှိရင်ဆုံးခါလဲဆုံးခါနိုင်တယ်အဲရံသမီးငါပါလဲအဲပုဂ္ဂိုလ်တွေနဲ့လဲเออนี่ได้กล้วยชะมั้ยเอ้อนี่เนี่ยมาน่ะซั่วเจ๋งเลยเนาะอเล่อเมียนน่ะใส่ช้ามาบะเว้ยสู้พี่รอเต็งง้าเยตะไบกแกเอ้อยู่พี่รอตะคาเนี่ยหม่อพี่แตกตัวไปไอ้ดอยะหันตะกาเองวนพี่รออุเซนก็ตะกาจี้อุเซนตั้วจินน่ะก็ตอนติต้อจี้ได้ลึกๆขากะลิตั้วจินน่ะไอ้นี่มาไล่ปู่บะตะกาจี้เยมาๆไล่ปู่บะตะกาจี้เยสู้รออาอาชิพะมะเน่มาตั้วบะพะยาမနဲ့တတိတော့ဆုံးဒီပါဒီကတ်ချက်ကပြတ်နေဦးဗျာအဲ့တော့တကကြီးကတားတာတားလိုက်တော့ဥပဇင်ကနေပြီးတော့အေးဒါနဲ့ကောင်းပါတယ်တကကြီးလိုက်ပေါ်ရင်ဥပဇင်မနဲ့ဆုံးစားပြီးတဲ့အချိန်ကဥပဇင်သွားမယ်မှန်ပါဥပဇင်ငွေမပကိုင်မဲကိုမှန်ပါအဲ့တော့ရထားနဲ့သွားရအောင်ပါကိုမှန်ပါအဘိညာဉ်မရတော့မှန်ပါဗျာအခုခေတ်ကျတဲ့အဘိညာဉ်မရဘူးမှန်ပါနော်အဘိညာဉ်ပဲရမယ်စားထားတဲ့ဥစ္စာတွေကဒီမှာဝက်သားတွေကျက်သားတွေဟာသူများအသက်ကြီးစားရတာဟုတ်ဟုတ်ဖရလက်ထက်တုန်းကတော့တကကြီးဟောပဲရီပါတယ်နို့ရီစားတာကလားမှန်ပါဗျာအခုကတော့နားရီကျက်သားရီစိတ်ကလေးစားရီစားနေတော့ခန္ဓာကြီးကအနန္တလေးလာတယ်မှန်ပါဗျာအဖေနာအဖေညာနာကြလာကြပါလားမှန်ပါမရဘူးခန္ဓာမမြင်မှန်ပါအဖေညင်မရနောက်ပိတ်ဆုံးစားကလားဖြစ်နေတော့ဆုတ်ကတ်ကြီးဖြစ်နေတော့တကကြီးရဲ့နောက်ပိတ်ဆုံးတာအသက်တန်းလေးကလည်းတူတာခန္ဓာကအနန္တပြင်းထန်တဲ့ဝေဒနာမှန်ပါဒီဝေဒနာမခံနိုင်မှန်ပါဒီဝေဒနာပြင်းထန်လာတော့အဲအဘိညာဉ်ရတဲ့နေရာရောက်ခါနေလေးမှာလန့်လန့်ချာမှန်ပါမရမရဒါကြောင့်မလို့အခုခေတ်ကြီးနောက်ပိတ်ဆုံးသာသနာမှာအဲအဘိညာဉ်ခက်ဖို့ကိုမှန်ပါအဲသာသနာနောက်ပိတ်ဆုံးဖို့တကကြီးမှန်ပါမရအဲဖရလက်ထက်တုန်းကတော့ရမှာပေါ့တကကြီးသူများအသက်ဒီမှာစားရမှာမှန်ပါအဲ့တော့ရနိုင်အခုပုံပေါ်လေးအဘိညာဉ်တကတည်ပြောတယ်ပြောရပါဘူးအဘိညာဉ်ဆိုတာပညာပဲတကကြီးမှန်ပါအဘိညာဉ်နဲ့နေပါရတာပါဘုရားမှန်ပါနော်အဘိညာဉ်နဲ့ပါမရပါဘူးမှန်ပါဗျာတချို့ကအဘိညာဉ်ရှိရင်နေပါရတယ်လို့ထင်နေတယ်မှန်ပါဒါဖြင့်ဒေဝတာကြီးဒါဖြင့်နေပါရပါလားမှန်ပါဘယ်သွားလဲတခါကြီးမှန်ပါအဝိသိသွားတယ်နော်အစာသသရောအဝိသိသွားတယ်မှန်ပါအဲအဘိညာဉ်ရတဲ့ပုံကိုလည်းအဝိသိဆင်းတာပါကဲဒေဝတာကြီးဆင်းသွားတယ်အဲတချို့အခုခင်ကြီးအဘိညာဉ်စကားတည်းပြောတယ်မှန်ပါစာထဲကတွေ့တာကိုပြောနေတာအဲအဘိညာဉ်စကားတည်းပြောတယ်အဲ့တော့တခါကြီးအဲ့ဒီတခါကြီးအိမ်ကျတော့တခါကြီးသွားတညအိမ်တညဟိတ်ပြီးတော့တခါတည်းကိုဦးစင်းကရှင်းလိုက်ကြတယ်ကိုးနိုင်ကြမှာတခါတည်းကိုနှလုံးသွင်းမှန်သွားတယ်တခါကြီးစိတ်သောကလည်းကြသွားတယ်စိတ်ကလည်းချမ်းသာသွားပြီတွေးတော်ခြင်းကြာခါခြင်းလည်းမရှိတော့ဘူးနာဒီမှာနေလို့ရှိရင်ပြည့်ငါတယ်ရမှာမဟုတ်သေးဘူးဆိုတော့ဒီစိတ်မဖြစ်ဘူးချမ်းသာသွားဒီစိတ်မဖြစ်တော့မက်စီမပြိပ္ပာအလဲအလကလေးကြာသွားလိုက်တဲ့အချိန်ကမှမက်စီမပြိပ္ပာအဲ့ဒီမှာဒင်းဆိုပြုတ်ကြသွားတယ်မှန်ပါဟင်းငါလုတ်ပြန်ပြီတော့အဲ့လိုသွားတည်မှန်ပါတည်တော့မှဟာတခါကြီးသူကပြောထားတာကိုမှန်ပါအရှင်မရတဲ့ယဟာကိစ္စများပြီးလို့ရှင်တပည့်တော်သိရတယ်ဗျာဆိုတော့ဟာတကကြီးဥပဇင်းဗြဟ္မအတိဒုတိယအတိတတိယအတိသရုတ်ထအတိအတိ၄မျိုးပြောင်းသွားပြီမှန်ပါဗျာစိတ်ပြောတာမှန်ပါနော်အတိ၄မျိုးပြောင်းသွားပြီဥပဇင်းကျင်းစရာမရှိတော့ဘူးသိစရာလည်းမရှိတော့ဘူးအတိရသွားပြီတကကြီးဟဲ့မှန်ပါအဲ့လိုပြောရင်သူကမှားထားတာကိုအဲ့တော့အရှင်ဗျာအင်းမချော့ပါနဲ့တော့ဗျာတဲ့တပည့်တော်ကမ္မကနဆောက်ပေးပါမယ်ဗျာဆိုလေးတိုင်စင်လေးဆောက်ပါမှန်ပါဗျာအဲ့ဒီလေးတိုင်စင်ကလေးဆောက်ပေးတယ်ကွာတခါကြီးအဲ့ဒီတဝါပဲချမ်းသာတယ်သူများဖို့မပါခဲ့ဘူးမှန်ပါဗျာအဲတရားပြဖို့လည်းမပါခဲ့ဘူးမှန်ပါအဲကိုဖို့ကိုလှုပ်လာတယ်တရားမှန်ပါဗျာနော်ကိုဖို့ကိုလှုပ်လာတာသံဝေကတွေဖြစ်ပြီးကျင့်ညာအားလုံးအားထုတ်လာတယ်တရားကုန်လို့ခြင်းလို့ပြနေတယ်တရားလည်းမဟုတ်ဘူးမှန်ပါလောဘတတ်မဲ့ပြီးငွေခံပြီးတော့လုံးတယ်တရားလည်းမဟုတ်ဘူးမှန်ပါငွေလိုခြင်းတရားတိုင်းပဲမှန်ပါဗျာအမိခံပြီးတော့နော်မှန်ပါငွေလိုခြင်းတရားတိုင်းပဲတခါကြီးမှန်ပါဟမ်မရှိရင်တရားတိုင်းမှန်ပါအဲ့တော့ကိုယ်ပါကိုကျင့်လာတဲ့တရားပါလို့မှန်ပါအဲသူများကိုမပါခဲ့ဘူးမှန်ပါဗျာကိုယ့်ဖို့ကိုလှုပ်လာတဲ့တရားမှန်ပါအဲ့ဒီတော့နောက်ကြတော့မှတခါကြီးတဝါလည်းရပြီးရောတစားမုံလာကြတဲ့အချိန်ခါကျတော့တစားမုံလာ1ဒေါ်လာပဲလာကြတဲ့အချိန်ကသန်းကောင်ကျော်2ချက်3လောက်ကြတဲ့အချိန်ခါကျတော့
တခါကြီးနှလုံးဥပဇင်းကနေပြီးတော့တခါတည်းကိုအဲအသိစိတ်ရပ်ပြီးတော့တခါတည်းကိုရပ်ပြီးထားလိုက်တဲ့အချိန်ကကြတော့တခါကြီးပွားပြီးတော့မြင်တယ်ခါကြီးမှန်ပါဘယ်လိုမြင်လဲဆိုတော့တခါတော့လျှောက်လျှောက်ဥပဇင်းကကူလေးထဲမှာကြီးမှန်ပါကူလေးထဲမှာဒီမှာနှစ်ချက်နဲ့တစ်ချက်ကြားတဲ့သူပါရဲ့တခါကြီးမှန်ပါနှစ်ချက်နဲ့တစ်ချက်ကြားကြတော့တခါတော့လျှောက်တကား၃ယောက်လာတာဘယ်တကားလဲမြမာကြီးတော့မှန်ပါဗျာမြမာကြီး၃ယောက်လာတဲ့အချိန်ကလက်ဥတုံကတော့မထင်ရင်လိုက်တဲ့အချိန်ကမသိပါဘူးမှန်ပါမထင်ရင်လိုက်တဲ့ကဘာကြောင့်မသိရလဲဆိုတော့သင်မမထင်ရင်ပဲမှန်ပါဗျာမထင်ရင်တော့အော်ဘယ်ကပုံကိုလဲညာကြီးတကောင်ဘာကြောင့်ဘယ်သွားများဘယ်ကိုသွားပွားကြမလဲလို့ဦးစင်းကလည်းလေးတိုင်တဲ့ကလေးကဖွေးခဲ့တဲ့ကလေးကအဲ့ဒီရှိကဆင်ဆင်လေးတော့ရှိတယ်အဲ့ဒီဟိုချီနေတက်တဲ့အချိန်ကလေးမှန်ပါဗျာအဲ့ဒီတော့ပဲရှိတယ်တကားကြီးမှန်ပါဗျာအချိန်ကအဲ့ဒီတော့ရှိတယ်အချိန်လေးကအဲ့ဒီတော့ရှိတယ်လူ၃ယောက်ထိုင်သာယုံလေးပဲရှိအဲ့တော့တကားကြီးဒီအချိန်ပတိဒီတကားကြီးကဘယ်ပြပွားကြမလို့ပါလိမ့်လဲလို့မှန်ပါဘူးဥပဒေကလည်းကြိတ်နေတာကြိတ်နေတဲ့အချိန်ကတခါတည်းဥပဒေကူလေးကိုတခါတည်းတန့်တက်လာမှန်ပါဘူးတန့်တက်လာတဲ့အချိန်ကဥပဒေကလူရဲပဲပတ်တယ်သူတို့ကြိတ်လိုက်တော့တကားကြီးကြိတ်လိုက်တဲ့အချိန်ကဖော်လုံးတွေဖော်လုံးတွေတဲပြီးတော့တခါပိတ်ဖြူလေးကြီးဝင်လာမှန်ပါဘူးပိတ်ဖြူကြီးပဲအော်ဒါကြောင့်ပြုံးမနေဆိုတော့မသိရင်တော့မသိဘူးမှန်ပါလူရဲလို့သွားသိဘယ်ကတကားဒီပါလိမ့်မလဲအချိန်မရှိပါဘာလို့လာပါလိမ့်မလဲဆိုတော့အဲ့တော့ဥပဇင်းရဲ့ခွေးကလေးကလေးနဲ့လှမ်းပြီးတက်ပြီးတော့တကားတဲ့တကား၃ယောက်ထိုင်ပြီးတော့ဥလက်တိုက်လိုက်ရောအဲ့ဒီမှာဆင်ကျင်ကြည့်ကြပါမှန်ပါဆင်ကျင်ကြည့်တယ်မြမကြီးတွေဖြစ်တယ်အင်းမြမကြီးတွေပါလားငါလူတွေအောင်တယ်မြမကြီးတွေပါအဲ့ဒီမှာဥပဇင်းကမေးဟာတကားဒီဘာလို့လာငါရှိအရှင်ဘုရားသာသနာအချိန်ပွင့်ဖို့အချိန်ကြတာပါဘုရားမှန်ပါအရှင်ဘုရားသာသနာပြုဖို့အချိန်ကြပါဘုရားတဲ့哦တကားတို့လာတာသာသနာအချိန်လားငါလည်းတရားလည်းမပြောတတ်ဘူးတရားလည်းမပြတတ်ဘူးမှန်လားပါဗျာတဲ့အရှင်ဘုရားနောက်ပိတ်ဆုံးသာသနာအချိန်ကြလာလို့ဘုရားတပည့်တော်တို့လာရပါတယ်ဘုရားတို့အီးသာဓုသာဓုသာဓုသုံးချိန်ဟောတယ်တပည့်တို့ပြန်ဝက်ပေးပါဗျာမှန်ပါကောင်းပါပြန်ပါပြန်ဝက်ပေးပါပြန်ဝက်ပေးလိုက်တော့မှအဲ့ဒီသဲအင်ကူနေရာလေးကိုအဲ့ဆင်းလဲဆင်းရောအဲ့ဒီမှာတခါတဲ့အဲစိတ်တော်ရတာအဲ့သဲကိုတခွက်ထဲတခါတည်းမြေကြီးတွေလှုပ်သွားမှန်ပါအေးဒီနေရာသာသနာနေသတ်မှတ်ကြပါလားသိအဲ့ဒီတော့မှနောက်ကြတော့မှတခါကြီးတခါကြီးဥစိုးရနေပြီးတော့တခါတည်းသံဝင်တော်ရသွားပါရဲ့ဗျာမှန်ပါအဲအဲ့ဒီတော့မင်းကောသွားပြီးတော့သူသွားသွားတယ်စွန်တော်သွားတယ်ငဲမဟာတိသွားတယ်အကုန်လုံးရှောက်ပြီးမေးတယ်အေးတော်နေကိုတော်ကြီးတပါးဟာသူကတော့နတ်ဒီမြမာကြီးကတော့မေးလေသူ။မှန်ပါဗျာ။သာလွင်လိုက်ပြီးတော့သူစောလုံးသွားလိုက်။မှန်ပါ။စောလုံးသွားလိုက်ပြန်လဲသူတော့နေရဟန်းကြီးဗျာအရှင်ဖျားတို့စောလုံးစာအုပ်ကြီးကနေပြီးတော့တခါတည်းသူ့ဟာသူတော့နေရဟန်းကြီးကျင့်လိုက်တဲ့ဥစ္စာသူပြောပုံစုံပုံတွေကထူးပါတယ်ဗျာ။အဲ့ဒါအရှင်ဖျားတို့ပိဋကပေဒံနဲ့ထောက်ကြည့်ပါစာတတ်တဲ့ပုံကိုယ်တွေပိဋကပေဒံနဲ့လည်းထောက်ပါအကျင့်ကလည်းရှိတော့အကျင့်နဲ့လည်းထောက်ကြည့်သားပါဗျာ။စကားပြော။မှန်ပါဗျာ။မဟာတိသွားလည်းမပြောဘူး။မမမင်းတော့သွားတယ်မပြောဘူးမမမပြောတော့အဲ့တော့မှဘယ်သွားရမလဲဆိုတော့ဩဘလို့မှလည်းအေးမလုပ်ပါလားဘယ်သွားရမလဲဆိုတော့အဲ့တော့ဝိပဿနာပုံသွားညာလေကတော့ရေးထားတယ်ဒီပုံကိုကြည့်အကျင့်လည်းရှိတယ်ငါအလင်းအမြသာလည်းငါပြေးပါပဲဆိုပြီးတော့တခါတည်းတန်နေဆရာတော်ဘုရားကြီးရှိကိုသွားမမတန်နေဆရာတော်ဘုရားကြီးကလည်းဘာရန္တရ၆ပါးသာတက်တယ်တခါကြီးမမဇာလူကတော့ကြောက်ညံလာလိုက်လေမမအဲဇာလူကြောက်ညံလာဘာကြောင့်လဲတဲ့အမေတွေကလည်းအနာစိတ်။ तू ကအကျင့်နဲ့ဝဲနေတာကို။မှန်ပါ။ तू ကသဘောတရားကြီးပဲအကျင့်နဲ့လေစာနေနဲ့မမေးဘူး။နှုတ်စာနေဥပဇင်းကဘူပိတ်နေတဲ့ဥဒါစာမေးလို့အတကားဟောတကားကြီး။မှန်ပါဗျာ။ဘူပိတ်နေတော့ तू ကလည်းအကျင့်နဲ့ကနေပြီးသဘောမေး။မှန်ပါဗျာ။အဲ့တော့အဲ့ဒီဥစုရကနေပြီးတော့တကားကြီးဘလို့သွားပြောလဲဆိုတန်တယ်တော့ရသွားတယ်ပြီးတော့အရှင်ဘုရားတပည့်တော်တို့တောနေရဟန်းကြီးတပါးရှိပါတယ်ဗျာ။ဒီပုံဒီနေ့ဟာဖြင့်သူ့မှာအသိတွေပြောင်းနေပါတယ်ဗျာဟိုတော့ကလူဆိုးကြီးပါဗျာမှန်ပါအနာဆိုးတဲ့ပုံကိုကြီးအခုဟာကန်ဆင့်ပြီးတဲ့အချိန်ခါကျတော့အမတန်သို့ပါနေဖို့ထိုင်ဖို့လေဟာဖြင့်အမတန်ထူးကြနေပါတယ်ဗျာအရှင်ဘုရားတို့ခေါ်စစ်သေးလို့ကြည့်ရင်တော့သိပါပါပဲဗျာဆိုပြီးတော့သူ့အဲ့ဒီလိုသွားပြီးတော့အီးတဲ့နာကတော့မလိုက်နိုင်ဘူးတဲ့အဲ့ဒီတော့နေရဟန်းကြီးကိုဥစဉ်ကြီးကိုပြည့်ခဲ့ပါတခါရဲ့ဆိုပြီးတော့ခေါ်လိုက်တော့အဲ့ဒီဥစီရကြပြားလာတာပေါ့ဝင်းကတပည့်တော်ဘယ်ရက်ပြန်မယ်ဗျာဆိုတာဟုတ်တကားကြီးမှန်ပါဘယ်ရက်ပြန်ပြန်ပြီးတော့ဒီမှာပြင်နေပါမယ်ဗျာလို့ဒီလို
ပြန်ပြီးတော့လာတော့ပရိညင်ပြီးခဲ့မှန်ပါပရိညင်ပြီးခဲ့တဲ့အချိန်ခါကျတော့အဲ့ဒီ तू ပြန်လာပြီးတဲ့အချိန်ခါကျတော့ဥပဒေရှိလားမှန်ပါဥပဒေကတော့သိပြီပြီဒီမှာမြမကြီးတွေလာတယ်ကသိပြီပြီအဲ့တော့တရားကြီးလာတယ်အရှင်ဘုရားတပည့်တော်တော့မနေနိုင်ဘူးတော့ဘယ်လိုဖြစ်မှမသိဘူးမှန်ပါတပည့်တော်တော့သိခဲလဲဘယ်လိုများမအိတ်နိုင်မထိုင်နိုင်ဘူးဖြစ်တာပဲဒီလိုနေလို့ရှိရင်ဖြစ်ကျွတ်တဲ့ကျွတ်တိုက်ကျွတ်ခွဲတဲ့ပုံကိုယ်တွေကမကြွတော့ဘူးမှန်ပါဒီတိုက်သွားလို့ရှိရင်ဖြင့်အင်းကိုချိုးနေရကြီးတော့တပည့်တော်နေလို့လည်းမရတော့ဘူးဗျာမှန်ပါဟိတ်လို့လည်းမရတော့ဘူးဗျာတဲ့တပည့်တော်တော့အဲအဲ့ဒကာကြီးဥစရာကိုဒကာကြီးဘလို့မှမပြောရဘူးဒကာကြီးလို့ဒီလိုပိတ်ထားတာမှန်ပါဘလို့မှမပြောနဲ့ဒကာကြီးဒကာကြီးတယောက်တည်းသူကရှောက်ထားတယ်ဒကာကြီးတယောက်တည်းသိဘလို့မှမပြောရဘူးဆိုပြီးဒီလိုပိတ်ထားမှန်ပါပိတ်ထားတော့အဲ့တော့မှလာနေတော့ရသွားပြီးပြောတော့အရှင်ဗျာတဲ့တပည့်တော်မနေနိုင်ဘူးဗျာတတိယတော့တန်ငွေတော့ရပွားပြီးတော့တန်ငွေဆရာတော်ဘုရားကြီးကလည်းပိဋကအနား6ချပါတယ်ဗျာတဲ့ဘာသာတရဘာသာ6ဘာသာဟာဖြင့်ပိဋက3ပုံကိုရနေပါတယ်ဗျာတဲ့တန်ငွေဆရာတော်ဘုရားကြီးအဲ့ဒီပုဂ္ဂိုလ်ကြီးကအကျင့်နဲ့မှပြည့်နေတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်ဗျာတဲ့အရှင်ဘုရားအဲ့ဒီကိုတတိယတော့လာဖို့ဟာကိုတတိယတော့ရှောက်ခဲ့ပါတယ်ဗျာတဲ့မှန်ပါဟာတကကြီးဝင်ခံခဲ့သလားဝင်ခံခဲ့ပါတယ်ဗျာဟာတကကြီးပါတော့တကားကြီးငကောတော့ဥပဒေပြောတယ်ဘယ်သူမှမပြောနဲ့လို့ပြောထားတာပဲတကားကြီးဘာလို့ဘွားပြောလဲတပည့်တော်ဘယ်လိုဖြစ်မှမသိဘူးခင်ဗျာဥပဒေကသာမတဘူးလို့သာမတဘူးလို့မှန်ပါစာနဲ့မင်းရင်ဘယ်နဲ့လုပ်ပါမလဲသာမတဘူးလို့ကဲတကားကြီးဝေခံခဲ့တော့ဥပဒေလိုက်ပါမယ်မတကားသူဘိဒကသုံးပုံမင်းယုံမယ်လို့မှန်ပါဘိဒကသုံးပုံတည်းကမင်းယုံမယ်လို့မင်းမင်းစင်လို့ဥပဒေအကျင့်နဲ့ပြင်မယ်အဲ့တော့နောက်နှစ်ရက်လောက်နေကြတော့ကားသုံးသီးနဲ့တခါတည်းတာလွင်တော့ရဥပဒင်းပဲ့သွားမှန်ပါပဲတာလွင်ပဲ့သွားတာလွင်ရောက်သွားတယ်ခင်မနေ့တစ်ချိန်စစ်တယ်ညတစ်ချိန်ကြက်စစ်မနေ့9နာရီကနေပြီးတော့10နာရီတောင်တနာရီစစ်မှန်ပါပဲညနေ3နာရီက6နာရီတောင်တစ်ချိန်စစ်မှန်ပါပဲပရမတ်ကြီး4ရက်စစ်တယ်ခင်မှန်ပါပရမတ်ကြီး4ရက်စစ်ပြညက3ရက်စစ်မှန်ပါปรมัตถ์ติโลกုံได้ฉิงคาจะปัญญาโกสิทธิ์ปัญญาจาတော့ဒကာကြီးဥပဇင်ကစိတ်ကလည်းပါမမပါပဲကိုမှန်ပါအဲ့တော့ပัญญาစစ်တဲ့ฉิงคาจาတော့အရှင်ဘုရားတဲ့တပည့်တော်မေးဖရာကြီးအရှင်ဘုရားနဲ့တပည့်တော်နဲ့ဘယ်လိုအကြောင်းအကျိုးဆက်မိတယ်လဲအရှင်ဘုရားတပည့်တော်အရှင်မင်းဖြစ်ပါတယ်ဗျာဘရုံမောက်တော်ရများစွာဖရာလက်ကအရှင်မင်းမရှင်မင်းရပါဗျာမှန်ပါဗျာအရှင်ဘုရားကဘာမဲ့ဆရာတော်ဖြစ်ပါလေဗျာမှန်ပါအရှင်ဘုရားဘာမဲ့ဆရာတော်ရှိမှတပည့်တော်ပညာသင်ရပါလေဗျာမှန်ပါပညာသင်ရောအခုပြစ်စုံပါကာလမှာအရှင်ဘုရားဟာကတ္တာနဲ့သိပြီဥပဇင်းကြီးတဲ့သိတော့ဘယ်လိုသိလဲတဲ့အခုဘယ်ဘောဘယ်လိုကနေပြီးလာပြီးသိရတယ်အရှင်ဘုရားလာတဲ့ဥစ္စာဂျမားကလာပါလေဗျာဂျမားပြေကလာပါတယ်ဒါမြင့်ရင်တဲ့သူကလည်းနည်းနည်းသမားရိအရှင်ရောက်ဆိုသိနေတယ်ခင်ဗျာ။မှန်ပါ။အဲကိုရော်ကြီးတဲ့ကိုရော်ကြီးအရှင်မှာဘာလာတယ်။တပည့်တော်ရှင်မှာမြမကြီးသုံးအောင်လာပါလေခင်ဗျာ။အဲ့ဒီမြမကြီးကဘလို့များသိဘလို့မိတ်ဆွေလဲသိလား။သိပါတယ်ခင်ဗျာ။အရှင်ဘုရားခိုးတုန်းကမြမ20မှာအောက်ကရာပထမဇာန်တုန်းကတော့အရှင်ဘုရားအဲ့ဒီမှာမြမကြီးနေတုန်းကအဲ့ဒီမှာအရှင်ဘုရားမိတ်ဆွေတွေပါခင်ဗျာ။သူကသိနေတယ်ခင်ဗျာ။တာမန်ကျားကသမားရိအကောင်အဲ့တော့ဥပဒေကပြောကဲတဲ့ကျုပ်ဟိုဖုန်းတော်ကြီးဟာတဲ့ကိုတော့ကဘယ်မှာသိခဲ့လဲအရှင်ဘုရားသိခဲ့တဲ့ဥစ္စာညီကိုနောင်ရဲ့မင်းတပါရှိတဲ့အဲ့ကအရှင်ဘုရားတို့ထွက်ပြီးတော့ပြေးရပါတယ်ဗျာရန်သူတိုက်ကြီးလိုက်တဲ့ကာကြီးတော်တယ်မှာအရှင်ဘုရားအဲပင်လယ်ဆောင်မှာအရှင်ဘုရားသိရပါတယ်ဗျာမှန်ပါဘုရားသူကလည်းနည်းနည်းသိအဲညီကိုချင်းအဲတိုက်ကြီးကြီးမှာညီကိုမြင့်စီပြီးပြေးမြင့်စီပြီးပြေတော့သူ့မှာပင်လေပဲကြာတော့တခါတော်တဲ့တောင်းနဲ့ရောက်သွားတဲ့အချိန်ခါကျနိုင်ငံကြားလို့ဆိုတယ်။နိုင်ငံကြားဆိုတော့အဲ့တော်တဲ့တောင်းနဲ့ကြာတော့မြင့်စီပြေတော့အဲ့မှာသူ့မှာသေးရဘယ်မှာသေးရလဲခမင်းမစားဘာမစားနဲ့ဆိုပြီးတော့တခါတဲ့အဲ့ဒီမှာပင်လေပဲကိုတခါတဲ့ကန်းတောင်းပေါ်လေကုန်းတစ်ပိုက်ကြီးတစ်ပိုက်သေးကြ။မှန်ပါဗျာ။အဲသူတို့ကြီးကိုညအဲ့တော့ကောင်းပြီကိုတော်ကြီးရေးတဲ့ဒါပြညတ်တယ်သူမဲတယ်။မှန်ပါ။ကောင်းပြီကိုတော်ကြီးရေးသိကျင်တယ်တဲ့ဦးစင်ဟာသိကျင်တော့သူများကြီးပြောတယ်ဒေဝရာကြီးဟာအဝိသိကြနေတယ်လို့ပြောတယ်အဲ့ဒေဝဇာကြီးကိုအရှင်မဘုရားတဲ့ကြည်သားမအောင်ဘုရားတဲ့မှန်လားပါဘုရားတဲ့တပည့်တော်တော်တော်ချင်းချင်းမှကြည်မြင်ရပါလိမ့်မယ်ဘုရားဒေဝရာကြီးကြည်သားမအောင်အဲ့တော့သူကမေးတော့ဒေဝရာကြီးအကြည့်ခိုင်းတယ်မှန်ပါဘုရား
်ဒီဝရကြီးကြည့်ခိုင်းလိုက်တဲ့ဒီဝရကြီးသွားမယ်အခုတည်းဒီအောက်ကြတော့ဒီဝရဒီဝရကြီးကဘယ်လိုခန်းနေရလဲမတ်တကြီးဗျာသူ့ကူမှာဘာရင်းမြင်လဲဗျာရှေ့ဘိုက်ကနေပြီးတော့တခါကြောကနေပြီးတော့ရှေ့ကိုတန်ချုံကြီးထွက်တယ်ဘေးတစ်ချက်တစ်ချက်ကတန်ချုံကြီးထွက်တယ်စအိုးကနေပြီးတော့ငယ်လေးပေါက်ထွက်တယ်အဲ့ဒီတန်ချုံကြီးလေးတန်ချုံကြီးတွေကတခါမီးကတပြားပြားဖြစ်ပြီးတော့မီးတွေတေစောတက်တွေလောင်းနေတာခန္ဓာကိုယ်ကြီးရဲ့မိတ်တဟုံးဟုံးနဲ့အဲ့လိုလောင်ကျောက်ပြီးကြားနေတာပဲအောက်မတ်တကြီးပါဗျာကဲဒါမြင့်တယ်ဒေဝတကြီးကမတ်တကြီးတော့ခံပြီးတော့အဲကြားသွားပြီတဲ့အဖြာသက်သက်ရှိပါဦးအသာသက်သက်ရှိခိုင်းအသာသက်သက်ရှိလိုက်တဲ့အချိန်ခါကျတော့အသာသက်သက်ကတခါတည်းကိုခန်းနေရတဲ့ဥစ္စာပက်လက်ကြီးပက်လက်ကြီးလူးလှိမ့်ပြီးတော့တခါတည်းကိုအဲ့ဒီခန်းနေအသာသက်သက်ခန်းနေရတဲ့အနက်ကဘာခံရလဲတဲ့အခုတခါကြီးတို့ဦးစင်းတို့စားလိုက်တဲ့အချိန်ကနားပြမပေါ့မလားတဲ့ကြီးမှန်ပါနာဖွင့်ပြီးတော့လေချက်ထားလေမှန်ပါငပြေမတွေပါလေညဖွင့်ပြီးတော့กินလိုက်လို့ချင်းတဲစားလို့ကောင်းမှန်ပါနော်ငပြေမညဖွင့်ပြီးတော့မချက်ဘူးလားချက်ပါခမုံသားချက်အောင်မှန်ပါနော်မချက်ဘူးလားခမုံသားချက်ပါငပြေမလုံးပြီးกินညစားလေးနဲ့ညဖွင့်ပြီးတော့กินလိုက်ရင်ဟိုတုန်းကတိတ်စားလို့ကောင်းမှန်ပါနော်အသာသက်ဘယ်လိုခန်းနေရလဲကွာမှန်တော့ပါဗျာအသာသက်ပက်လက်ကြီးပါဗျာပဲလေကြီးဟာဘယ်လိုခါနေရလဲသုခန္ဓာကိုဟာပြတကောလုံးဟာပြပါးရီရောမျက်ခွက်တွေရောလက်ပင်တွေရောလက်တွေရောအကုန်လုံးဓာတ်နဲ့ပေါ်ပြီးတော့သွေးရည်ရဲ့သားရည်နဲ့မိဘော်မှာတခါတည်းပဲလေကြီးပါဗျာအစာလက်ခံနေရမှန်ပါပဲလေကြီးခန်းနေရပါလေဗျာဩအဲ့တော့မှသူကပါဠိလေးလိုရော့ပြီးတော့တခါတည်းစာတဲ့ကလည်းပါဠိလိုရော့တပြည့်တော်တော့စာမသိပါဗျာအဲ့ဒီမေးလိုက်တဲ့အခါပြညာသိလိုက်တဲ့ဥစ္စာမြေကြီးကနေပြီးတော့ကဲရေကြီးတစ်ထပ်ဖောက်ကြည့်လိုက်ပါဦးဖောက်ကြည့်ခိုင်းတယ်မြေကြီးကဖောက်ကြည့်ဘာမြင်လဲရေမြင်တယ်ရေရဲကိုကြည့်ကြဘာမြင်လဲတိတ်တိပတကုတ်ရှိတယ်နတ်နဂါးတွေပါဗျာမှန်ပါအဲ့ဒီအောက်ကဘာရှိသေးလဲလဟာပြင်းကြီးရှိပါတယ်ဗျာအဲ့ဒီလဟာပြင်းဘာရှိလဲတိတ်တိပတကုတ်ရှိတယ်နတ်ကလုတ်တွေပါဗျာသူကပြင်းရချင်းစစ်တော့ပြင်းရချင်းပြေးနေရတယ်တခါကြီးမှန်ပါသုံးရက်လက်စစ်ပြီးရောအဲ့ဒီတော့မှသူကတပြည့်တော့9ရက်စီသွားတပြည့်တော့ပြန်ဝင်ပေးပါဗျာပြန်ဝင်ပေးပါဗျာဆိုတော့တခါတည်းကိုပြန်ဝင်ပေးပါဗျာမပြရဘူးမှန်ပါကိုတော်ကြီးတဲ့တပြည့်တော်ကြောင်းတခါကြောင်းမတီဟာဖြင့်တန်ချိုးတွေရိုက်ပြီးတော့တခါတည်းကိုဆက်ထားပါတယ်ဗျာရှမ်းပြေသွားတဲ့ပုံကိုယ်လေးလည်းရှိပါတယ်အဲ့တော့ပုံကိုယ်တူကြီးရှိတယ်ဟီးလာပြီးတော့ဖူးကြဆိုပြီးတော့တပြည့်တော်တန်ချိုးရိုက်တော့2ရက်လောက်စောင့်ပါဦးဒီလိုမေးတယ်တခါကြီးမှန်ပါအဲ့တော့2ရက်လောက်စောင့်တာတဲ့အဲ့တော့အကျင့်နယ်ကဆိုတော့မေးတော့မေးတတ်တယ်တခါကြီးအဲ့တော့အဆုံးသတ်ကလေးသံဝင်ဆရာတော်ဘုရားကြီးမေးဖို့မေးဒီလေးတွေကရှိကြတာပြောတာမေးပြမယ်เนาะမှန်ပါအဆုံးသတ်ချင်တော့အဲ့ဒီတော့တခါကြီးဝိပဿနာနဲ့ပရမတ်နယ်ကနေပြီးဖြေးလာခဲ့တဲ့ဥစ္စာကအဖြေတွေကတော့ထွက်လို့ကုန်းလာခဲ့မှန်ပါကုန်းလာတော့ဘိတ်ဆုံးကြတော့ဥပဒေကဖြတ်ချင်မှန်ပါဖြတ်ချင်တော့အဲ့ဒီတော့သူတို့စာနယ်ကသိနေတဲ့အသိကတစ်မျိုးဟုတ်တခါကြီးမှန်ပါအဲ့ဒီတော့အကျင့်နယ်ကသိတာကတစ်မျိုးဟုတ်တခါကြီးမှန်ပါအဲ့ဒီတော့ဘိတ်ဆုံးဝိပဿနာအဲပရမတ်ဒီလေးရက်တက်တဲ့ဘိတ်ဆုံးလေးရက်ကျတော့ဥစဉ်ကဖြတ်တော့မှန်ပါဖြတ်တော့မယ်နေတော့တလောကလုံးဟာတကကြီးရုပ်နာတို့ဤသဘာဝတရားဟာမျက်စိတစ်မိခရတစ်ပြက်လက်တစ်ထွက်ရုပ်ကလေးကတော့နာဂရေတသိချုပ်ပြောက်ဖြစ်ပြည့်နေတဲ့ရုပ်တရားလေးကတဖွာဖွာပြိုပြက်တဲ့သဘောတရားလေးဟာဒိဋ္ဌရံတရားနမိတ်ကင်းနေတယ်တကကြီးမှန်ပါနမိတ်ကင်းနေတရားပုံရဖြစ်နေပြီတကကြီးမှန်ပါပုံရဖြစ်နေတဲ့ဥစ္စာကိုအဲဒီကပြညာကြောင့်တင်စားပြီးတော့တခါတည်းကိုပြောနေရတယ်အဲ့တော့ပြညာတို့တင်စားပြောတော့ငါဒီနေ့တော့ငါတော့သူ့တော့သူ့တော့သိမယ်မဟုတ်ဘူးငါဒီနေ့သူ့ကငါဖြတ်တော့မှန်ပါဗျာငါရောက်ရှင်းနေလို့ရှိလို့ရှင်းကြားနေတယ်မှန်ပါအဲ့တော့သူ့အမေကငါဒီနေ့တော့ငါဖြတ်တော့မယ်ဆိုပြီးတော့ပရမသစ္စာနေကပရမကိုဖြတ်တော့မယ်ဆိုပြီးတော့အဲ့တော့သူကမနဲ့တစ်ချိန်ညနေဟုတ်တယ်ကဲမှန်ပါလေးရဲ့အစီမှာမနဲ့ကြတော့အဲ့ဒီအချိန်ကမှတိလရှင်နေပန်ဃာတွေအဲ့တော့ပန်ဃာတွေကသူ့ကျင့်နေတဲ့ဥစ္စာအပါအသိဆုံးတဲ့ရှိနေတယ်ကဲမှန်ပါသံဃာတွေကလည်း6နာထောင်တယ်။တိလချင်းတွေကလည်း6နာထောင်လူတွေကလည်းဝိုင်းနေတာပေါ့။အဲ့တော့ဒီကနေ့တော့ဖြတ်တော့မယ်လို့။အဲ့တော့ तू ကဥပဇင်းတို့ဒီလိုကလည်းထိုင်ပေါ် तू ကထိုင်တယ်။ဥပဇင်းကတကာကြီးလိုပစ်တူတုံးပြီးတော့ရှစ်ခိုးပြီးတော့အဲ့ဒါပြေးနေရ။မှန်ပါ။ထေကြီးဟုတ်တကာကြီး။မှန်ပါ။အဲ့တော့ထေကြီးဆိုတော့အဲ့ဒီမနဲ့ပဲ၄ရက်အစ်စ်ပရမတ်စစ်နေတာ။၄ရက်အစ်စ်ကျတော့ဥပဇင်းကဖြတ်မယ်။ငါဖြတ်လို့လည်း तू သိမှာမဟုတ်ဘူး။မှန်ပါ။ဘယ်လိုပြောလိုက်တယ်ဆိုတဲ့ဥစ္စာလဲ तू သိမှာမဟုတ်ဘူးတခါကြီးမသိတော့ဒီနေ့တော့ငါဖြတ်တော့တယ်ဆိုပြီးတော့တခါတည်းသံဝင်ဆရာတော်ဘုရားကြီးမနေ့9နာရီတော့ပြင်တော့အဲ့တော့ရှေ့ရောက်သွားရှေ့ရောက်သွားတော့အဲ့ဒီနားမှာသူ့ရှိမှာကျင့်ကြံအထုတ်နေတဲ့ယောဂီတွေကလည်းယောဂီတွေကလည်းရှိတယ်သီလရှင်တွေနဲ့ဆိုတော့30လောက်ရှိတယ်ဆင့်အောင်မှန်ပါဗျာဘယ်လိုမေးလိုက်လဲဆိုတော့
ဟာတော့နေပူစင်းကြီးရေတဲ့ဟောဩကတိလရှင်နေဘာတိလရှင်နေယောဂီဘာမြင်လဲတဲ့ဦးစင်းပြောလိုက်တဲ့ဥစ္စာ तू မသိဘူးမသိဘူးဆိုတာလည်းသိမှန်ပါ तू မကြိုက်ဘူးဆိုတာလည်းသိမှန်ပါ तू ကစာနေရောတကကြီးစာမေးမေးစာမေးမေးစာသိသိပါမှန်ပါအဲ့တော့ဦးစင်းကနေပြီးတော့ဦးစင်းကြီးတဲ့ဟောဩကယောဂီဘာမြင်လဲတဲ့တီးနေပါတယ်ခင်ဗျာမှန်ပါမသိဘူး तू တီးနေပါတယ်ခင်ဗျာမှန်ပါအဲ့တော့တီးနေပါတယ်ခင်ဗျာတော့တခါတော့ပက်လက်လာလိုက်ပက်လက်လာပြီးတော့တခါတည်းကိုသူဆင်းရဲလိုက်တယ်အဲ့တော့ဥပဒေကသူ့စိတ်ကြီးဟာဖုန်းကြီးတခါတည်းကိုဆင်းရဲတဲ့သူဘယ်လိုဆင်းရဲလဲငါစစ်လာတဲ့ဥစ္စာကဒီမှာသုံးရက်ရှိပြီသူဆင်းရဲလားဆင်းရဲလားမှန်ပါအကုန်လုံးတက်ပြီးတို့လာတယ်တလောတာလုံးကအကုန်လုံးအပြက်ကြီးရင်းနေရမယ်အခုပက်နဲ့တီးတယ်လို့ပြောတဲ့ဥစ္စာစားတယ်ကလည်းမပါဘူးပြက်ခါတိတ်နေလို့ချင်းနောက်သေအောင်မှန်ပါအပြက်သိနေမှန်ပါနော်အပြက်သိသေအောင်ပေါ်တယ်ခါကြီးနော်နောက်လည်းပြေအောင်မယ်မဟုတ်လားပြက်ချာသေးရင်နောက်လည်းပြေအောင်မယ်ပြေအောင်ပါအဲပြက်လို့လက်ဆက်ဆက်ပါအောင်မလားတခါကြီးတော့ဦးမင်းတို့ဟာအတိတ်ကလည်းပြက်ခဲ့တယ်အခုလည်းပြက်ကြုံပြက်ချာသေးတယ်နောက်လည်းပြက်လို့ရုံမယ်ပြက်လက်ဆက်ဆုံးပါအောင်မလားမဆုံးနဲ့ပါဦးခင်ဗျသဘောလေးပြောချင်လို့ပါမှန်ပါပြင့်စင်လေးလည်းပါသွားအောင်လို့ဒါကဟိုတဲ့ထေရုပ်ပတ်တိကိုပါမလို့နောက်ထေရုပ်ပတ်တိကိုတခါကြီးတွေကလောက်ပါဘုရားဆိုလို့ထေရုပ်ပတ်တိလေးလည်းအဲအစ်စ်အသေးလေးလည်းပြက်သွားအောင်သဘောပေါက်အောင်လို့ပြင့်ထားတဲ့တရားဒီမှာတောင်ထဲကတရားမဟုတ်ဘူးမှန်ပါရှင်းပါရဲ့ခင်ဗျာနော်မှန်ပါအဲ့တော့သံဝင်ဆရာတော်ဘုရားကြီးကနေပြီးတော့မေးလိုက်တဲ့အချိန်ကမှအဲ့တော့သူသင်ရင်လိုက်တယ်ပက်လက်ကြီးချန်ချလိုက်တယ်ကလချိုင်ပေါ်ပက်လက်ကြီးသူကလချိုင်ကဟိုတဲ့တော်တော်လေးရှည်တာဟုတ်မှန်ပါဦးပဇင်ကတီးပါတယ်ဘုရားလို့ဒီလိုပြောလိုက်တာဟုတ်တီးပါတယ်ဘုရားလို့ပြောလိုက်တဲ့အချိန်ကပက်လက်ကြီးပြောင်းဆိုလာချလိုက်တခါတည်းငါစစ်လာတဲ့ဥစ္စာ၃ရက်ဒီကနေ့ပါနဲ့၄ရက်ရှိပြီဟိုစစ်လာတဲ့ကတန့်တယ်လာတဲ့ဥစ္စာကပက်နေတယ်တလောကတော့ပြက်နေရပါကြီးပဲပဲကြောင့်တည်တယ်လို့ပြောတဲ့ဥစ္စာဘယ်လိုပါဘယ်လိုပါလဲမှားပါပြီသူစင်ကြတယ်ဥပဇင်ကတည်းသိပြီမကြိုက်ဘူးဆိုတာသိတယ်ညနေကျမှငါဖြေမယ်ငါဆုံးသမယ်သူသဘောကျအောင်ငါဖြေပေးမယ်ဆိုပြီးတော့ဥပဇင်ကတခါတော့ဖြိုက်မှန်ပါပဲသူတခါတော့မျက်စိကြီးမေးပြီးတော့ဆင်ញင်ပြီးတော့တခါသူ့စိတ်လေဥပဇင်ကသူ့စိတ်ကြည့်တာမှန်ပါသူ့စိတ်ញင်ရင်သူကတော့မကြိုက်ဘူးမကြိုက်ဘူးမကြိုက်ခါညနေဖြေမယ်ညနေကျမှသူသဘောပေါက်အောင်ငါဖြေတယ်အဲ့လိုဆိုတော့သူစဉ်းစားပြီးတော့နေတော့တနာကြီးလဲပြေလဲပြေလဲသွားရောဟန်နိုင်ကြည့်ရမအောင်တဏှာကြီးလည်းပြည့်သွား9နာရီက7နာရီလည်းထိုးသွားကဲညနေမှညနေမှလည်းကဲဦးစင်းကြီးသွားအောင်တဲ့သူစိတ်မကောင်းမှန်ပါစိတ်မကောင်းဘူးဆိုတာလည်းသိတယ်သူမကြိုက်ဘူးဆိုတာလည်းသိမှန်ပါဒီကသူစိတ်ကြီးကြည့်တာသူစိတ်ကြီးကြည့်တာတော့အဲ့တော့ပြန်လာပြန်လာတော့ညနေတခါကြီးဒီတခါကျတော့တခါကြီး3နာရီမဟုတ်ဘူး2ချက်ထိုးရခေါ်တာပဲမှန်ပါသွားရတာပဲတခါကြီးအဲ့တော့ပြေးတယ်တခါကြီးဟောကြတော့သူ့နားကလက်တန်းလေးရှိတယ်လက်တန်းလေးကိုဘယ်လိုလှုပ်လိုက်ဆိုတော့ဆရာတော်ကြီးကလှုပ်တော့ချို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 လေးမေးတာမှန်ပါယောဂီတွေကလည်းတော့ယောဂီတွေအရင်မေးတယ်ပုပ္ပါဘုကိုတော်ကြီးရဲ့ဦးစင်ကြီးသူယောဂီတို့ဘာမြင်လဲတဲ့ဒီပါလေခင်ဗျာဒီလိုပြောရင်မှန်ပါနောက်တစ်ခါကျတော့ဘယ်လိုသူ့လက်တန်းလေးတရားရှိတယ်ဆိုတာလေအတံပြောက်ဒါပါကြတယ်တီးတယ်မှန်ပါအဲ့တော့ဒီလိုပြောလိုက်တော့သူမကြိုက်မှားလားပါဗျာတပည့်တော့ရှောက်ပြရတယ်ဗျာမြင်းနေတဲ့သဘောတရားကတော့တလောကလုံးမှာမျက်စိတမိတ်လျှက်တဲ့ဖြစ်လက်တွေ့ရုပ်ကလေးကတော့နာဂရီသတိဆုံးပြောက်ဖြစ်ဖြစ်နေတဲ့ဥစ္စာတပည့်တော့အပြင်အာရဏ6ပါးပြုတ်ကျပြီးတော့ခဏကျင်းနေပြီးတော့အာယုံရောက်ပြက်တဲ့ရုပ်တရားလေးတစ်ဖွာဖွာပြုတ်ပြက်နေတဲ့ဥစ္စာတော့မြင်ပါတယ်ဗျာမှန်ပါမြင်တယ်လို့သတ်မှတ်လိုက်ပြည့်ကြပါဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြည့်ကြကြည့်ဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြင်ကြမြင်တယ်လို့သတ်မှတ်လိုက်ပြင်ကြသိတယ်လို့ပါလိုက်ပြင်ကြမြင်မြင်တာလေးတကယ်တော့ရက်နေတယ်ပြက်တယ်လို့လည်းမရှိဘူးလို့မြင်တယ်လို့မရှိဘူးသိတယ်လို့မရှိဘူးတပည့်ကရက်နေတာဗျာတီးနေတာအတားလည်းမကြားဘူးလားကြားတယ်အတားပြက်တယ်လို့လည်းမသိဘူးကြားတယ်လို့လည်းမသိဘူးသိတယ်လို့လည်းမရှိဘူးလို့ကြားကြားတာလေးပဲသိတယ်ကြားကြားကရက်နေတာပဲလို့တပည့်ကလွတ်နေတယ်တီးနေတယ်မှန်ပါဗျာနှာခေါင်းနဲ့အနားနဲ့ဖြစ်မှလိုက်တော့အနားလို့သိလိုက်ရင်ပြင်ကြမှန်ပါပြက်တယ်လို့ပြလိုက်ပြင်းရတယ်နာလေးတယ်လို့ပြလိုက်ပြင်းရတယ်မှန်ပါဒီကနာနာငါမမတ်တက်လေးရက်နေတာနာတယ်မရှိဘူးလို့ပြက်တယ်မရှိဘူးလို့အနှရယ်လို့မရှိဘူးနှာခေါင်းရယ်လို့မရှိဘူးတတိတော့ရက်နေတယ်ဗျာစားလိုက်တဲ့ရတာစားလိုက်တဲ့ရတာပေါ်မှာရတာလို့သတ်မှတ်လိုက်ပြင်းရတယ်ပြက်တယ်လို့သတ်မှတ်လိုက်ပြင်းရတယ်ရတာရုပ်ချိုးတယ်လို့သတ်မှတ်လိုက်ပြင်းရတယ်တတိတော့ရတာစားခိုက်ပါလေရက်နေတာရက်တီးတယ်လို့ဒါပြောတာပါဗျာမြင်တာကတော့သူ့သဘောသူ့အတူအာယုံရောက်ပြက်နေတဲ့တလောကလုံးကအပြက်နေကြီးပါဗျာပြက်တယ်လို့သိတဲ့ပုဂ္ဂိုလ်မှန်မရကတော့
နောင်နဲ့သေးရအောင်မှာပါဗျာတပြည့်တော့အပြည့်ချုပ်နေပါပြီဗျာအပြည့်မရှိပါဘူးဗျာအဲ့ဒီလိုပြောတယ်အေးတဲ့ငါအခုမှပဲသဘောပေါက်တော့ကွာဆိုပြီးတော့အဲ့ဒီမှာအဲပတနာပြေးတဲ့တကကြီးနော်အဲ့ဒါကြောင့်မလို့အဲအခုလာရောက်တဲ့ဒကာဒကမကြီးကိုရထားတဲ့တရားကိုပြောတာစောက်ထဲကတရားပြောတာမဟုတ်ဘူးနော်စောက်ထဲကတော့ဒကာကြီးသိလည်းမရဘူးလားရပါတယ်နော်ခလေးသေးလည်းမရဘူးလားရပါခန္ဓာတွေကတော့လုံးမရဘူးလုံးပါပဲရပါပါပဲနော်လုံးရမယ်တရားလုံးရပါတယ်ခါကြာအဲ့တော့လုံးရမယ်တရားခမုံဆရာတော်ကြီးကလည်းတိုက်တွန်းတော့ပါတယ်ဟင်္ဒရာကဒဂါရမတိအဲ့ဒါဥပဇင်ကတော့လင်းနေလာဖြစ်တာပဲလင်းနေလာဖြစ်တာအတောင်ကျိုးမလားမကျိုးလားတော့မပြောတော့နော်လင်းနေလာဖြစ်လို့မှဒဂါကြီးမှားတဲ့ပုံကိုလည်းပဲကျိုးပါပဲမမှားတဲ့ပုံကိုကြတော့ဒဂါကြီးတစ်ဖက်တည်းအတောင်တစ်ဖက်ကလေးမှားသွားတဲ့ပုံကတစ်ဖက်တည်းနဲ့တောင်းမတောင်းမနဲ့ပြန်လာပဲမပြောင်းလိုက်ကြဘူးနော်ဥပဇင်ပြစ်လိုက်တဲ့ဥစ္စာတော့ဒဂါကြီးခမုံဆရာတော်ဘုရားကြီးနဲ့ကခမုံကညက်တယ်တော့ဒဂါကြီးအတောင်လေးကျိုးပုံပြီဟင်္ဒရာကကျိုးဖို့ရည်ကြီးတယ်မှန်ပါပြစ်တော့ပြစ်တာပဲတကကြီးလင်းနေတော့ပြစ်တော့ပြစ်တာပဲတကကြီးနော်မမှန်လို့ရှိလို့ရှင်လဲဟူးဆိုပြန်သွားတာပဲမှန်ပါမမှားမှာပဲမမှားရင်ပြန်တာပဲနော်အတောင်မကျိုးဘူးအတောင်မကျိုးရင်ကောင်းနေတယ်အဲ့တော့အတောင်တစ်ခွဲကျိုးလို့ရှင်ပြန်နိုင်ပါဦးမလားပြန်နိုင်ပါဦးမပြန်နိုင်အောင်ပါလဲတဲ့လင်းနေပြစ်တဲ့သစ္စာ၄ပါးနဲ့မှန်ပါသစ္စာ၄ပါးနဲ့ပြစ်လိုက်သစ္စာ၄နဲ့ပြစ်လိုက်လို့ရှင်အတောင်တစ်ခွဲပြန်သွားနေတဲ့အတောင်တစ်ခွဲဟာခရီးသွားနေတဲ့အတောင်နေဟာဖြစ်မပြနိုင်အောင်လေးနဲ့တော့ပြစ်တာပဲတကကြီးလေးနဲ့ပြစ်လိုက်လို့ရှိရင်အတောင်တစ်ဖက်ကျိုးသွားရင်ပြန်နိုင်ပါအောင်မလားပြန်နိုင်ပါအောင်ခင်ဗျာအဲ့ဒီမပြနိုင်အောင်လို့လေးနဲ့လာပြီးတော့ဟင်္ဒရာပြစ်တာပဲမှန်ပါဗျာလေးပြစ်ခံနိုင်ရင်ခါရောက်မခံနိုင်လို့ရှိလို့ရှိရင်တရားလည်းနာပြီးခုံမနာကလေးဆွဲပြီးတော့ပြန်လို့ရှိရင်လည်းအတောင်မကျိုးဘူးပြင်းရောမှန်ပါဗျာဥပဇင်ကတော့အပင်ပန်းခံလာပြီးတော့ဒီမှာကျင့်ဖို့ဟာသူဥပဇင်ကအလုံးသမားမှန်ပါအပြောသမားမဟုတ်ဘူးနော်အဲ့ဒီတော့တကကြီးအရေးကြီးဆုံးချက်ကပါလေအလုတ်တရားလုံးမှာကြိုက်ပါပါခင်ဗျာလုံးရပါနော်လုံးရမှာဆိုတော့ကဲအလုတ်တရားကိုခုနတုန်းကအဲခမုံဆရာတော်ကပြောသွားသူကအကြောင်းပေါ်သွားတယ်တကယ်ကြီးမှန်ပါနော်အဲကိလေသာတွေဖြစ်နေတဲ့အနာတွေပေါက်တယ်မှန်ပါကိလေသာနာတွေလေမှန်ပါနော်ဂျာပါခေတုန်းကကိလေသာဘယ်ကိလေသာဘယ်ကိလေသာတွေနဲ့သူကအနာတွေပေါက်တယ်နော်မှန်ပါအနာတွေပေါက်နေတော့တကယ်ကြီးပြည်တွေကမဲ့မှန်ပါပြည်တွေအောင့်နေတယ်ညောကခဏခဏနာနေတယ်ကျော်ကနားနေတော့တော်ကြာချင်းအနာကြီးကကျက်လည်းမကျက်ဘူးမှန်ပါကျော်ခဏခဏနားနေတာကိုမှန်ပါအဲ့တော့ညောနားနေတဲ့ဥစ္စာဆေးရမထည့်ဘူးမှန်ပါဆေးမထည့်ပဲနဲ့ဒီတိုင်းညောငါညောနားခံနေပြီဆေးမရှိလို့ရှိရင်ကြာကြာနေလို့ရှိရင်တခါကြီးဒီအနာကြီးကဒီမဲ့ကြီးတဲ့ကြီးမလာဘူးလားမှန်ပါနားမလိုက်တော့ပါနားမလိုက်တော့မယ်နော်အဲ့တော့အနာရှိရင်ဆေးရှိရဆေးရှိရမယ်နော်မှန်ပါဆေးရှိရပါကဘာလဲတဲ့6ဓွာရ6တခါရှိမှန်ပါရွာကြီး6ဓွာရှိမှန်ပါဗျာ။ပြည်ကြီး6ပြည်ရှိ။မှန်ပါဗျာ။ပြည်ကြီး6ပြည်နော်မရှိဘူးလားခင်ဗျာ။ရှိပါတယ်ခင်ဗျာ။ခန္ဓာကိုယ်ကြီးမှာပြည်ကြီး6ပြည်မှန်ပါဗျာ။နော်ပြည်ကြီး6ပြည်မှန်ပါဗျာ။ရှိတဲ့အ낵ကတကကြီးဒီပြည်ကြီး6ပြည်ဟာကိုအစောက်ထားကြရမင်းမှန်ပါဗျာ။ဒီပြည်ကြီး6ပြည်ဟာတကကြီးအစောက်မထားလို့ရှိရင်ဖြစ်တကကြီးဟိုတိုက်ကြီးကလည်းလာတိုက်ခဲ့ပြီးတော့တိုက်ကြီးပါလိမ့်မယ်။မှန်ပါပါပါဗျာ။အဲ့ဒီတော့တကကြီးပြည်ကြီး6ပြည်ဟာ6တကားရှိတယ်တကားကြီးမှန်ပါ6တကားရှိတဲ့အ낵ကတကားကြီးတကားကြီးဖွင့်ထားမယ်ဆိုလို့ရှိလို့ရှင်တော်တော်ကြာကြာကြာဟိုတိုက်ကြီးကလည်းလာတိုက်လိုက်မယ်ဒီတိုက်ကြီးကလည်းတိုက်လိုက်မယ်အသိခံရလိမ့်မယ်တကားကြီးမှန်ပါဗျာအဲ့ဒီတော့တကားကြီးပြည်ကြီး6ပြည်ရွာကြီး6လောက်တကားက6တကားရှိတယ်တကားကြီးမှန်ပါအဲ့ဒီရွာကြီး6ရွာပြည်ကြီး6ပြည်တကား6တကားကိုအစောက်ထားရမယ်တကားကြီးမှန်ပါအဲ့တော့တိုက်ကြီးကြီးများတကားကြီးအခုတိုက်ကြည်ကြီးအုပ်ချုပ်တာဘာတွေအုပ်ချုပ်လဲတကကြီးဟုတ်အုပ်ချုပ်ပါတယ်အဲ့ဒီတော့တကကြီးတိုက်ကြည်မှာဆိုလို့ရှိရင်တကကြီးအဲရှင်မင်းကတော့ရှင်မင်းပဲတကကြီးနော်ရှင်မင်းအုပ်ချုပ်တာကတော့တကကြီးဘိုးလေးတွေဘိုးကြီးတွေဘိုးမူးတွေမရှိဘူးလားရှိပါရဲ့ခင်ဗျာဘိုးချုပ်ကြီးတွေရှိပါရဲ့အဲ့ဒီဘိုးချုပ်ကြီးကနေပြီးတော့အထုတလဲအဲဘိုးတွေကိုသူကအုပ်စည်းတဲ့ဘိုးရှိတယ်တကကြီးမှန်ပါဗျာအဲ့ဒီဘူကြီးတွေရှိရလိမ့်မယ်တခါကြီးမှန်ပါဘယ်ဘူတွေလဲတဲ့ပရမတ်လူကတော့တခါကြီးဒါပြည့်ညတ်လို့ပြောတာမှန်ပါဘူးတခါ6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းရွာကြီး6ရွာဆိုတော့မျက်စိကလည်းပြည်ကြီးတပြည်ရှိမှန်ပါနားပေါက်ကလည်းပြည်ကြီးနှာခေါင်းပေါက်ကလည်းပြည်ကြီးလျှာပေါက်ကလည်းပြည်ကြီးပြည်ကြီးနဲ့မတူဘူးလားမျက်စိပေါက်ကနေပြီးတော့တခါကြီးပရိစ္ဆာသမုပ္ပါလဲပြီးတော့အဲ့ဒါပြည်ကြီးလေမှန်ပါတခါအဆောက်မရှိလို့ရှိရင်တခါကြီးနိုင်ငံသိမ့်လိုက်လိမ့်မယ်မှန်အဲ့တော့နိုင်ငံသိမ့်လိုက်မယ်ဆိုတော့အဲ့တော့တကကြီးဘိုးမှုတွေဘိုးကြီးတွေဘိုးချုပ်တွေထားရလိမ့်မယ်ထားရမှာပါပဲခင်ဗျာမထားဘူးလားထားပါ
ကဲအခုနိုင်ငံကြီးအုပ်ချုပ်နေတာဘိုးပဲမဟုတ်လားဘိုးပါပဲလော့ဂီမှာလည်းဘိုးအုပ်ချုပ်မှညင်းနေဘိုးကလှုပ်လိုက်တော့ကဲဒီပြဟာဒီကဲလူစိုးပခရရဒီကဲလှုပ်နိုင်သေးလားလှုပ်နိုင်ပါဘူးနော်အဲလော့ဂါကြီးမှာဘိုးအုပ်ချုပ်နေတာအဲ့ဒီတော့ဒကာကြီးတို့လည်းပဲပြည်ကြီး6ပြည်ကိုဒကာကြီးရှင်မင်းအုပ်ချုပ်နေတဲ့ဥစ္စာဘုံကြီး9ယောက်ထားရလိမ့်ဦးမယ်ဟုတ်ပါပါပဲခင်ဗျာမခန့်ခန့်ထားရမယ်နော်အဲ့ဒီတော့ပြည်ကြီး6ပြည်မျက်စိပြည်ကြီးနားပြည်ကြီးနှာခေါင်းပြည်ကြီးပါးစပ်ပြည်ကြီးကိုယ်ပြည်ကြီးမနှောပြည်ကြီးပြည်ကြီး6ပြည်ဟာကိုတကား6ပေါက်ရှိတယ်တကားကြီးမှန်ပါတကား6ပေါက်6တကားရှိအဲ့ဒီ6ပြည်6ကြွာ6တကားကနေပြီးတော့တပြည်တပြည်ကိုတကားကြီးဘိုးကြီးတွေဘိုးမှုကြီးတွေဘိုးချုပ်ကြီးတွေခန့်ရတယ်ဦးမယ်မှန်ပါဗျာအဲ့ဒါတကားကြီးအခုဘိုးချုပ်အခုလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါမကြောက်ဘူးလားတကားကြီးဘိုးဘိုးဘိုးလေးမှန်ပါဘိုးကြီးမှန်ပါဘိုးမှုကြီးမှန်ပါတို့ဘိုးမှုမှန်ပါဘိုးချုပ်ကြီးမှန်ပါတို့တဲ့ဘိုးချုပ်ကြီးမှန်ပါအဲ့ဒီဘိုးတွေလောကကြီးအုပ်ချုပ်နေအုပ်ချုပ်နေပါခဲ့အဲဒါကပြည့်ညတ်လို့ပြောတာမှန်ပါလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါလောကုတ္တရာနယ်မှာလည်းဘိုးတွေအုပ်ချုပ်တယ်ဒီဘိုးတွေမှမရှိလို့ရှိရင်တကားကြီးပြည်ကြီး6ပြည်ဘိုးကြီးနားဘိုးမှမအုပ်ချုပ်လို့ရှိရင်လောကကြီးမှာတကားကြီးပြည်တွေတိပြည်နိုင်ငံရောက်ပုံပါပေါ့မှန်ပါနော်အဲ့ဒီတော့တကားကြီးတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်ဟာဖြင့်ပြည်ကြီး6ပြည်ရှိတဲ့အ낵ကခန့်ထားရမယ်တကားကြီးမှန်ပါခန့်ရမှာဘိုးကြီးတွေခန့်ရလိမ့်မယ်မှန်ပါဘယ်ဘိုးကြီးတွေခန့်ရမလဲဆိုတော့ဘိုးကြီး6ကိုရှိတယ်တကားကြီးမှန်ပါသရဘိုးဝရိယဘိုးသတိဘိုးသမာဓိဘိုးပညာဘိုးဘိုးကြီး9ဘိုးမှန်ပါဘိုးကြီး9ဘိုးဆိုတော့သရဝရိယသတိသမာဓိဆိုတာအဲ့ဒါကအောက်ဘိုးမှန်ပါခင်အဲ့ဒီအောက်ဘိုးတွေကိုအဲ့ဒီဘိုးကြီး၄ဘိုးကိုအောက်ချုပ်တဲ့ဥစ္စာကဘယ်ဘိုးလဲတဲ့ဘိုးချုပ်ကြီးမှန်ပါအခုကဘိုးနေဝင်ပေါ့မှန်ပါဘိုးချုပ်ကြီးအဲ့ဒီဘိုးချုပ်ကြီးကဘာဘိုးချုပ်လဲတဲ့ပညာဘိုးဗျမှန်ပါသရာဝရိယသတိသမာဓိပညာအဲ့ဒီ6ရွာ6မြို့6တကားရှိတဲ့အ낵ကမျက်စိပေါက်ကတဲ့ဘိုးကြီး9ဘိုးထားရမှန်ပါဘိုးကြီး9ဘိုးကဘယ်လက်နဲ့ခံရမလဲလို့မေးအမေကြီးတော့လက်နဲ့ထားရလေမှန်ပါဘိုးကြီး9ဘိုးကလက်နဲ့ကောင်းနဲ့ထိုင်ပြီးစောက်ပါမှန်ပါလက်နဲ့ကောင်းမှမရှိတဲ့ပုံကတော့တကားကြီးအဲတိုက်ကြည့်ကြည့်သိမ့်လိုက်လိမ့်မယ်မှန်ပါတခါကြီးတိုက်ပြေမှာဒီမဲ့အဲယတနာရီရှိသေးတယ်ဗျာမှန်ပါရှိတာရယ်ဗျာနော်ယတနာရီအဲ့လိုကုံစီအောင်တိုက်ပြီးတော့တခါတိုက်ပြေသိမ့်လိုက်လိမ့်မယ်မှန်ပါနော်အဲ့ဒီဘိုးကြီးတေဟာလက်နဲ့ကောင်းတဲ့ထိုင်ဆောင်ပါလိမ့်မယ်မှန်ပါလက်နဲ့ကောင်းကဘာလက်နဲ့ကောင်းလဲစတင်းကားနဲ့ပတင်းကားနဲ့၆လုံးမျိုးမှန်ပါဗျာပြင်ကြလို့ပြောတာမှန်ပါပြင်ကြအဲ့ဒီစတင်းကားနဲ့ပတင်းကားနဲ့၆လုံးမျိုးကဘယ်ဟာလဲတဲ့မျက်စိကမြင်လိုက်တဲ့ချက်လက်နဲ့ကောင်းကသမာဝါယမသမာတတိသမာသမာတိသမာဝါယမပရင်ကမှန်ပါသမာတတိစတိကမှန်ပါသမာသမာရိက6လုံးမျိုးမှန်ပါဗျာအဲ့ဒီလက်နဲ့ကောင်းသုံးလက်နဲ့သရဘဝရိယဘုသတိဘုသမာရိဘုပညာဘုဘိုးကြီးငောက်နေလို့ရှိရဲ့တကားဝါကနေပြီးစောက်နေလို့ရှိရဲ့ရန်သူမျိုး9ပါးခုနတုန်းကရန်သူမျိုး4ပါးဝင်နိုင်ပါဦးမလားဝင်နိုင်ပါဘူးခမောင်က4ပါးပြောတာကိုနော်ခမောင်4ပါးပြောတာပါ4ပါးပါဗျာတချို့ပြောတယ်သာတတ်တဲ့ပုံကိုယ်တွေကတော့9ပါးလို့ပြောတယ်နော်ခိုးသူကခိုးသူပါမှန်ပါတခါကြီးရွတ်တာလားအဲ့ဒါဦးစောမရွတ်တာလို့ရွတ်တာမှာမိပေးမိရဲ့ရေးရဲ့အဲခိုးရဲ့မချင်းမနေတက်တဲ့လူကလူရဲ့ပါခင်ဗျာလေးရပါမင်းရဲ့ဘယ်နဲ့စာတိုက်ပြောတဲ့ဥစ္စာပဲဘာလို့မပါရမှာလဲဘာကြောက်နေရမှာလဲအဲမှန်တာပြောရင်ဘာကြောက်ကြမလို့နော်ရန်သူမျိုး9ပါးဆိုမှန်ပါ9ပါပါအဲရန်သူမျိုး9ပါးဆိုတဲ့ဥစ္စာအဲ့ဒီရန်သူမျိုး9ပါးကဘာလဲတဲ့အဲ့ဒါပြည့်ညံ့လို့ပြောတာမှန်ပါလက်နဲ့ကောင်းတဲ့ဘိုးကြီးငါဘိုးသရဘိုးဝရိယဘိုးသတိဘိုးသမာဓိဘိုးပညာဘိုးလက်နဲ့ကောင်းကသမာဝါယမသမာသတိသမာသမာဓိလက်နဲ့ကောင်းမှမရှိလို့ရှိရင်ဖြင့်အဲ့ဒီရန်လူမျိုး၅ပါးဝင်လာလိမ့်မှန်ပါနော်မှန်ပါအဲတိုက်ပြည်ကြီးတိုက်ပြီးတော့အုပ်ချုပ်လိုက်လိမ့်မယ်တခါကြီးမှန်ပါအဲ့တော့ဟိုကလည်းမင်းမယ်မဟုတ်လားမှန်ပါဟိုကဘာမင်းလဲမိစ္ဆာမင်းမှန်ပါအဲမိစ္ဆာမင်းကဘာလဲတဲ့မိစ္ဆာမင်းကနေပြီးတိုက်ယူလိုက်လို့ရှိရင်တခါကြီးရှိတဲ့ပစ္စည်းတွေကုန်သွားလိမ့်မယ်မှန်ပါတခါကြီးကိုဦးမင်းတို့ဟာအဲ့ဒီမင်းတွေဟာသန္ဓရာလာဇက်ပြက်တဲ့ကမိစ္ဆာမင်းတွေတိုက်ခိုက်ပြီးတော့နေတဲ့ဥစ္စာရှိတဲ့ပစ္စည်းလေးတွေကုန်းကုန်နေမချမ်းသာမှန်ပါဗျာဘာမှမရှိတဲ့ပစ္စည်းလေးတွေသရဘဝရိယဘောသတိဘောသမာဓိဘောတကားကြီးပိတ်ပြီးတော့ဘိုးကြီးငါးဘောစောင့်ပြီးတော့သမာဝါယမသမာသတိသမာသမာဓိဆိုတဲ့လက်နဲ့ကောင်းပဒင်းငါးစတင်းငါး၆လုံးမျိုးနဲ့မှမစောင့်တာမစောင့်ဘူးဆိုလို့ရှိရင်တကားကြီးရှိတဲ့ပစ္စည်းလေးတွေကုန်နေအောင်မှန်ပါကုန်ပါပါဗျာရှိတဲ့ပစ္စည်းလေးကဘယ်ဟာလဲဆိုတာသိလားမှန်ပါမိတ်ကြည့်တော့ပါမသိဘူးလားမနိုင်ဘူးနော်ရှိတဲ့ပစ္စည်းလေသန္ဓရာလာဇက်ပြက်တဲ့ကဒကာကြီးကိုစုဆောင်ထားတဲ့ရှိတဲ့ပစ္စည်းလေးကဒကာကြီးက
အခုဒီကနေ့ကျွေးရကြဗျာသုံးတယ်မှန်ပါဗျာဒါနာစေရနာပစ္စည်းတွေကြောက်သွားပြီးနစ္စခိတဝါဒိတဝိသုကတသနာမာလကနာဝိလပနာဒါရနာမာနနာဝိပုရဏဌာနာဝေရမဏိသိခဗရဏမာရိယသီလမပေးတာဟုဆိုတာအဲ့ဒါအခုပြောလိုက်တော့ပေးတတ်တယ်မှန်ပါဗျာအဲ့ဒါချက်ရတော့ပေးတတ်တယ်ဗျာမှန်ပါအဲဒီတိုင်းဆိုပေးပါလို့မလုပ်တော့ဘူးမှန်ပါအဲ့တော့အဲ့ဒီသီလစေရနာကုသိုလ်တွေအဲ့ဒါပစ္စည်းတွေမှန်ပါဒါတွေကဘာလဲလူရဲ့နတ်ရဲ့ပြင်မဲ့ဟာတယ်မှန်ပါစေရနာတွေကံပေါ်ရမယ်ပစ္စည်းတွေမှန်ပါဗျာနော်ဒီပစ္စည်းတွေဟာတဲ့အဲ့ဒီမိစ္ဆာတိဟူသောတိုက်ပြေကနေပြီးအုတ်ချုပ်နေတဲ့မင်းကနေပြီးဝင်းဝင်ပြီးတိုက်ရွေတကုံးမှန်ပါဗျာမိစ္ဆာအုတ်ဆုံးလိုက်ရကုံးဟောအဲ့ဒီတော့မိစ္ဆာအုတ်နေတဲ့တိုက်ပြေကိုသမာအုတ်ဖို့ဟာကိုဘုံကြီးငါ့ကိုထားရမှန်ပါနော်မိစ္ဆာမဝင်နိုင်အောင်မှန်ပါနော်မိစ္ဆာကဘယ်လိုဟာလဲတဲ့တခါကြီးတို့မိစ္ဆာဝင်နေတာနော်ဘယ်ဟာလဲတဲ့ကိလေသာယောဂအနာတွေပေါ့ကိလေသာအနာယောဂါတွေကဘယ်ဟာလဲတဲ့မျက်စိနဲ့ပြင်လိုက်တဲ့ဥစ္စာဘာဘယ်ဟာဘယ်ယောဂါတွေလဲတဲ့အနာယောဂါတွေသန္ဓရာလာဇန့်ပြက်တဲ့ကကိလေသာအနာယောဂါတွေဖြစ်နေလိုက်တာသိမဟုတ်ဘူးမှန်ပါဗျာနော်တကားလည်းမပိတ်ထားဘူးအဆောင်လည်းမရှိဘူးလက်နဲ့ကောင်းလည်းမထားဘူးလက်နဲ့ကောင်းမထားတော့တကားကြီးဓမြကလူစိုးပက္ခယတော့တခါတည်းဝိဇ္ဇာအဝိဇ္ဇာကနေပြီးဝင်းဝင်တက်လိုက်တာအရှုံးပေးလိုက်ရတာသိမ့်သိမ့်သွားတာပဲမှန်ပါဗျာတကားကြီးတို့အဲ့တော့ပစ္စည်းလေးတွေရှိတယ်မဟုတ်လားမှန်ပါဒါနကုသိုလ်ကစေရနာသီလကုသိုလ်ကစေရနာဒီစေရနာလေးတွေကဒါကြီးအကျိုးပေးမလို့စောင့်နေတာမှန်ပါဗျာမိစ္ဆာအဝိဇ္ဇာတရားအဲအဝိဇ္ဇာမင်းကနေပြီးဝင်ပြီးတော့ပြိုက်ကြည့်ကြည့်ပြည်ကြည့်ဝင်တိုက်လိုက်တဲ့အချိန်ကသေကနည်းဆက်ဆက်ကြတော့အဝိဇ္ဇာအတိတွေနဲ့မြဝင်ပြီးတိုက်လိုက်တော့အဝိဇ္ဇာအတိမြသိလိုက်ပြီဆိုရင်ဒါနစေရနာပစ္စည်းသီလစေရနာပစ္စည်းအကျိုးပေးလိုက်ရမှန်ပါဗျာအကျိုးပေးလိုက်ရမှာအကျိုးပေးရအကျိုးမပေးနိုင်တော့ဘာကြောင့်အကျိုးမပေးနိုင်လဲတဲ့အတ္တကကြီးမြတ်စွာအဲကတ္တပဘုရားလက်ထက်ကမြတ်စွာဘုရားကတ္တပဘုရားလက်ထက်ကနော်မှန်ပါတက္ကကြီးယဟန်ကြီးတပါးတယ်တက္ကကြီးတော်တယ်မှာအနှစ်နှစ်သောင်းချင်းကျင့်ကြအားထုတ်မှန်ပါဗျာအနှစ်နှစ်သောင်းချင်းတာတယ်မှန်ပါဗျာနော်အဲ့ဒီတော်နေယဟန်ကြီးကအနှစ်နှစ်သောင်းချင်းနေတဲ့ယဟန်ကြီးဗျာယဟန်ကြီးမှန်ပါအဲ့ဒီယဟန်ကြီးဟာအနှစ်နှစ်သောင်းချင်းနေယဟန်ကြီးဟာသို့မှာဖယားကဝိနည်းသိက္ခာပုဒ်ဆိုတာတော့လေလေးနဲ့ရေနဲ့သွားလိုက်တဲ့အချိန်ခါကျတော့တခါကြီးလေလေးပေါ်တက်လိုက်တဲ့အချိန်ခါကြာပင်ကြာလေးကလေးကိုသွားပြီးလက်နဲ့လှမ်းဆွဲမိလိုက်တာမှန်ပါဟဲ့ငါကြောင့်ပြတ်သွားတယ်မှန်ပါငါဒေသနာလည်းမကြားရဘူးဥပုံလည်းမပြုတ်ရဘူးဒီဟာလေးငါတက်လိုက်မှန်ပါလန်တရားလေရုပ်နဲ့နာနဲ့မသိဘူးမှန်ပါပညာ ਪਰ မတ်လည်းမကွဲဘူးနာဒီအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးမသိဘူးမှန်ပါမသိတော့အဲ့ဒီမှာငါဇွဲကြီးသံတရားဖြစ်နေတဲ့ဥပါဒံဖြစ်နေတာပြောတယ်အနှစ်နှစ်ပေါင်းစောင့်ထိန်းထားတဲ့သီလခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့ပုရုဇဉ်ယဟန်ဖြစ်နေတာဟုတ်မှန်ပါအဲ့တော့အတိတ်နဲ့အနာကတွေးပါလေဘယ်လိုတွေးလိုက်တလဲတဲ့တွေးလိုက်တဲ့အချိန်ကမှအတိတ်တွေးတဲ့ငါဟာဘုရားဝိနည်းသိက္ခာပုဒ်ဟာသီလတွေကစောင့်ထိန်းလာလိုက်တဲ့ဥစ္စာမကြိုးမပေါက်ခဲ့ဘူးဘယ်ဟာများငါဖျားပြည့်ညတ်တော်ထားတဲ့ဥစ္စာဘယ်ဟာများရှိပါသေးလဲလို့အတိတ်တွေးလိုက်တဲ့အချိန်ခါမှာအဲမနောဓွာရစိတ်ထဲကနေပြီးတော့လှေလေးနဲ့ကြာကြာလေးကလေးလိမ့်တိတ်လိမ့်တိတ်နဲ့အဲ့ဒီမှာမနောဓွာရပေါ်လာပါလားမှန်ပါပေါ်လာပြီးတော့အေးအတိတ်တွေးလိုက်တာဟုတ်မှန်ပါဖျားကဟောထားတဲ့အတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးတော့အနာကစိတ်လည်းမမျောနဲ့တဲ့ပြည့်စုံပါပေါ်လာတဲ့ရုပ်နဲ့နာသဘောတရားလေးသာသိရမယ်လို့ဖျားကဟောထားပါလေသားနဲ့ဒီပုဂ္ဂိုလ်ကြီးယုံနာမသိဘူးသီလတွေအနှစ်နှစ်ပေါင်းစောင့်ထိန်းထားတဲ့သီလကိုကျွနေတော့မယ်တခါကြီးဟောဝိဇာမင်းကတက်ပြီးတော့ဓမြတိုက်လိုက်တော့အဲ့ဒီသီလကုသိုလ်ပစ္စည်းတွေပါတော့မယ်မှန်ပါဗျာသဘောပြောတာမှန်ပါသဘောပါနော်သဘောနာကြမှန်ပါဘာသာလိုဟောနေတာမှန်ပါပါဠိကိုမရွတ်တာလို့မှန်ပါဗျာဘာသာလိုပြောတာအဲ့တော့တခါကြီးခရီးအဲ့ဒီယဟန်ကြီးဟာအနှစ်နှစ်ပေါင်းစောင့်ထိန်းထားတဲ့ဟာသေကာနိဆက်ဆက်ကြတော့အတိတ်ကိုတွေးလိုက်တော့မနောဓွာရကစိတ်ကနေပြီးတော့ဒါတော့ငါအာဘမဖြစ်ရသေးဘူးဒါတော့ငါအဲအာဘမဖြစ်ရတဲ့အတွက်ဒါလေးများခါများခါရမလားလို့သံတရားလေးရှိလိုက်တဲ့ဥပါဒါပြတ်သွားမှန်ပါသူလားရကလေးခန္ဓာလည်းပြက်လည်းပြက်သွားငကားကြီးဖြစ်တာပိတ္တကြီးဖြစ်တာပိတ္တကြီးဖြစ်သွားတော့ငကားကြီးဂေါရမမြတ်စွာဘုရားလက်ထက်ကြတော့ဘုရားပွင့်တဲ့အချိန်ခါကြတော့အဲဘုရားပွင့်တယ်မပွင့်တယ်သူသမီးဆိုလားဘာဆိုလားဗျာပြောတာကြတာပါအဲဖျားပွက်တဲ့အချိန်ခါကျတော့အဲရှင်းနေမယ်တခါကြီးဖျားရှိပြေးမယ်မှန်ပါဖျားရှိပြေးတော့တခါတော့ငိုရှာတဲ့ဗျာအဲ့ဒီယဟန်ကြီးဟာမှန်ပါမှန်လားပါဗျာဖျားတပည့်တော့
အနည်းနဲ့တော့ဆောင်ထိန်လာပါတယ်ဖေရပနာဖို့ဘယ်တော့ကောင်းငိုတာပြောတယ်ဂေါရမမြတ်စွာဘုရားကြီးရောက်တဲ့အချိန်ခါကျလက်အုပ်ချပြီးတော့ငဲပိတ္တာကြီးဖြစ်နေတဲ့နဂါးကြီးဟာအနည်းနဲ့တော့ဆောင်ထိန်ပါတယ်ဖေရဖေရကြီးတော့အဲ့ဒီအနည်းနဲ့တော့ဆောင်ထိန်တာဖေရကလည်းအဲ့ဒီနဂါးကြီးကဲဘာလို့သိလဲအဲ့သူသိတာအတိတ်ကိုတပြင်းပြန်သိတယ်မဟုတ်လားအဲတပြင်းတော့ကတ္တဖဘုရားလက်ထက်ကယဟန်ပါဗျာအတိတ်ကိုသိတာလေပိတ္တာဖြစ်လင်ကစားအတိတ်တော့သိတယ်ဘာကြောင့်သိတယ်လဲဆိုတော့အတိတ်ကသီလကုသိုလ်ကစေရနာတကောအဲ့ဒီမှာအတိတ်ကသီလကုသိုလ်ကစေရနာတကောကြောင့်မလို့ဘယ်ဘုရားလက်ထက်ကနေပြီးတော့ငါအခုလို့ဖြစ်ရတယ်အတိတ်အကြောင်းကိုပြန်ပြီးကြည့်သိသီလကုသိုလ်ကစေရနာတကောနော်အဲ့ဒီတော့သီလကုသုကံစေရနာလောကီသီလကုသုကံစေရနာတော့ကလည်းအမတန်ဟုတ်တယ်တခါကြီးမှန်ပါအဲ့တော့ဂေါရမမြတ်စွာဘုရားကိုတခါတည်းကိုငိုပြီးတော့ရှောက်ရှာတယ်မှန်ပါဘယ်လိုရှောက်လဲဆိုတော့မှန်လားပါဘုရားဘုရားတပည့်တော်ဟာဖြင့်အဲကတ္တဖဘုရားလက်ထက်ကအနင်နဲ့တောက်ဆောင်ထိန်းထားတဲ့228သွယ်သောသိက္ခာပုဒ်ဟာအနင်နဲ့တောက်ဆောင်ထိန်းထားတဲ့သီလပါဘုရားမှန်ပါအဲ့ဒီကြာလိကလေးကိုတွားပြီးတော့ဥပဒံသိကလေးဖြစ်လိုက်တာနဲ့ဒီအနေနဲ့တော့ကဘုရားတပည့်တော်မကယ်နိုင်ပါဘူးဗျာသီလမကယ်နိုင်ပါဘူးဘုရားလို့အဲ့ဒီလိုဘုရားကိုငိုငိုကြီးချက်မှနဲ့ရှောက်တာအဲ့ဒီယဟန်ကြီးဥပဇင်းတော်တနာလိုက်တာတခါကြီးဟာမှန်ပါအနေနဲ့တော့စောင့်ထိန်ထားတဲ့သီလညစာလည်းမစားရဘူးမှန်ပါဓမ္မနဲ့လည်းမနေရဘူးဘိုင်စကုတ်လည်းမကြည့်ရဘူးဘိုင်စကုတ်ကြည့်ပြီးရင်ညစာစားပြီးရင်ဓမ္မနဲ့နေပြီးလို့ပိတ်တာဖြစ်ရရင်ကိုတော်သေးတယ်မှန်ပါဗျာနော်ဓမ္မနဲ့လည်းမနေရဘူးဘိုင်စကုတ်လည်းမကြည့်ရဘူးစိတ်လက်ဆုံလည်းမဝဲရဘူးစိတ်လက်ကောက်လည်းမဝဲရဘူးအဲတတထွန်အင်းကြီးလည်းမဝဲရဘူးမဝဲရဘဲနဲ့ငတ်ငတ်မော့မော့နဲ့သစ်ဥသစ်ဖူစားပြီးတော့တော်တဲ့အငတ်အပြတ်ခံပြီးတော့သီလတွေထိမ့်သိမ့်ဆောက်ချလိုက်တာအဲ့ဒီဥပါဒံသံတရားလေးကိုအနှစ်နှစ်သောဆောင်ထိမ့်ထားတဲ့သီလကမကင်နိုင်ပါဘူးဖေဟာဆိုပြီးချိန်ဝှချငိုတာပါပါခင်ဗျာမဟုတ်ဘူးလားတကကြီးငိုပါတယ်ခင်ဗျာအဲ့ဒါတောင်မှအခုတည်းထိရှိသေးတယ်မကြော့ဘူးဗျာဘာကြောင့်လဲတဲ့ပိတ်တာဖြစ်နေတာဘယ်ကြော့မလဲတကကြီးညအဲဒါကြောင့်မလို့အရေးကြီးဆုံးအချက်ကအဲတက္ကရာကမတွေလုံရင်လုံကြမှန်ပါဗျာမလုံလို့ရှိလို့ရှိရင်ကိုချိုးနေကြမယ်မှန်ပါဗျာဘုရားကတ္တဖဘုရားလက်ထက်ကအဲသီလတွေထိန်းနေတာတော့ပိဋ္ဌာကြီးဖြစ်သေးတယ်ဘာကြောင့်လဲတဲ့အဝိဇ္ဇာမင်းကနေပြီးတက်ယူလိုက်တော့သီလကုသကစေရနာဒါနကုသကစေရနာပစ္စည်းတွေကုန်ရောမှန်ပါဗျာရှင်းလေးလားကဲမရှိပါဘူးဗျာနောက်ကြတော့မကံပေါ်မှအကျိုးပေးပါမှန်ပါသူကပေးမယ်လို့ဆောင်းတယ်နော်အဲ့ဒါကြောင့်မလို့အသိပေးတာပါဒီကဟင်္ဒရာကတရားဓမ္မတွေလေးနဲ့လာပြက်တာအတောင်လေးကျိုးကုန်အောင်လို့နော်ဟင်္ဒရာကတော့ဒါအဲအတောင်တော့ကျိုးတော့ကျိုးမှာပဲတင်တယ်တပိုင်းတစကြီးဖြစ်နေလို့ရှိရင်လည်းပြန်လာပဲဟဲ့ဦးပြန်အခုကူမလာတယ်တခါကြီးဥတ္တလိုက်အဖေကြီးအဖေတွေပါကြီးတွေနော်အဲသူ့ညီမတွေနော်လာလိုက်တဲ့ချက်အတောင်မကျိုးပြန်ကုန်မကျိုးတကျိုးလေနော်တခါကြီးကလည်းဒီမှာတစ်ဖက်ကျိုးသွားတယ်တခါတည်းတစ်ဖက်ဆောင်ကြီးပြန်သွားတာပဲဥတ္တလိုက်အဖေတွေလေဥတ္တလိုက်ပါကြီးတွေနော်ဥတ္တလိုက်အဲညီမတွေအဲအတောင်မချိုးဘူးပြစ်တော့ပြစ်တာပဲဥပဇင်းကတော့မှောင်ပြစ်တာပဲအဲရှေ့ကတော့ဒီမှာပြညာထွက်တယ်တကကြီးရှေ့ကဘယ်လိုပြညာထွက်လဲဆိုတော့အဲဒါဥတ္တလိုက်ကထွက်တာပါပဲဒီပြညာကဘယ်လိုထွက်လဲတဲ့ဟဲ့တဲ့အင်းကိုဟင်းသာဆင်းတဲ့ဟင်းသာကိုမုတ်ဆိုးလေးနဲ့ခွင်းတဲ့ထုံမုတ်ဆိုးကိုထိရိုးရိုက်တယ်အဲထုံမုတ်ဆိုးကိုထိရိုးရိုက်တယ်ထိရိုးကိုမိုးချိုးပြစ်တယ်ကိုမိုးချိုးပါလေမိုးချိုးပါလေဘာကြောင့်လဲတဲ့မိုးချိုးကတော့ကြာအနပြစ်ပါနော်အဲ့တော့ဦးစင်းကတော့တကကြီးထီးထီးရိုးပဲအဲထီးရိုးဆိုတော့မိုးချိုးဖြစ်တယ်မိုးချိုးကခဏခဏတင်မဲ့သူကအဲအကျင့်နယ်လည်းဖြစ်တော့ခဏခဏမေးတယ်တကကြီးအဲသူမေးလိုက်လို့ရှိရင်ဒီမှာတောင်းတောင်းမခနိုင်ဘူးမခနိုင်သူမေးမှာဦးစင်းကလည်းစောင့်နေရတယ်သူလာပြီဆိုလို့ရှိရင်ဦးစင်းကဒီမှာတမာရီယူရတယ်ဆင်းရဲနေရတယ်သူမေးလိုက်လို့ရှိရင်ဒီမှာဘတ်သူဖြင်းနေရင်ဖြင်းမဖြင်းနေရင်သူကဒီမှာမင်းငေါ်သွားတာမှန်ပါဗျာအဲအဲ့တော့သူလာလို့ရှိရင်ဒီမှာတခါတည်းကိုသမာဓိကိုယူထားတယ်သမာဓိယူထားသူ့စိတ်ကိုကြည့်နေတယ်သူဘာမေးမလဲငါ့ကိုအဲဘယ်ဟာဖြင်းမဲသူမေးမဲ့ဥစ္စာကိုဒီကနေပြီးနှလုံးသွင်းပြီးတော့တခါတည်းသမာဓိယူထားတယ်သူဘာမေးတော့မလဲဆိုတဲ့ဥစ္စာသိတယ်လာရင်သူကလည်းပြော့ပြော့လေးနဲ့နိုင်တာမှန်ပါအဲ့တော့အရေးကြီးတယ်တခါကြီးလောကကြီးမှာနော်အဲပုဂ္ဂိုလ်တဦးတစ်ယောက်ကိုဒီမှာအပြောအပြောဟာကိုသူသဘောကျဖို့ပြောနိုင်ဖို့ဟာလေအနာခက်တယ်ဆင်းရဲပါဗျာအဲ့တော့တခါကြီးပြောနေကြမယ်ကဲတကကြီးဘုရားအဝိဇ္ဇာမင်းနေကနေပြီးတော့တိုက်ပြည်ကြီးတွေသိမ်းထားတယ်တကကြီးအဲ့တော့အရေးကြီးဆုံးအချက်ကအဲအဝိဇ္ဇာမတိုက်နိုင်အောင်တကကြီးဘိုးကြီးငါဘိုးရှိတယ်မဟုတ်လားတကကြီးနော်လောကကြီးမှာလည်းဘိုးအုပ်ချုပ်တယ်ရှိပါရဲ့ခင်ဗျာဘိုးအုပ်ချုပ်တာတကကြီးလောကမှာဘိုးအုပ်ချုပ်နေတော့
အခုဟာဘိုးကြီးတွေဘိုးလေးတွေဘိုးချုပ်ကြီးတွေနော်ဘိုးမူးကြီးတွေဒီဘိုးတွေတိုက်ပြည်ကြီးအုပ်ချုပ်ထားတဲ့ခါကျမှန်ပါတိုက်ပြည်ကြီးအုပ်ချုပ်တော့တိုက်ပြည်ကြီးလှုပ်နိုင်သေးရလားလှုပ်နိုင်ပါဘူးဒါလောကီပြောတာလောကုတ်တရားနယ်ကလည်းဒီမဲ့ဘိုးကြီးတွေအုပ်ချုပ်ရလိမ့်မယ်တဲ့ခါကျလှုပ်ရမှာပါပဲခင်ဗျာအဲမလှုပ်နိုင်အောင်ချုပ်ရလိမ့်နော်ဘယ်လိုဘိုးကြီးတွေလဲတဲ့မျက်စိပေါက်ကနေပြီးတော့ဘိုးကြီးတွေဘိုးတကားတကဝစောက်ထားရလိမ့်မယ်တဲ့ခါနော်သူတိုက်ပြည်သူဘိုးကြီးတွေငါ့ဘုံငါ့ဘုံထားကြမှာတကားပေါက်ကလည်းတရာဘုံဝရိယဘုံတတိဘုံသမာဓိဘုံနာဘောက်ကလည်းသရာဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံနှာခေါင်းဘောက်ကလည်းသရာဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံလျားဘောက်ကလည်းသရာဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံကိုယ်ဘောက်ကလည်းသရာဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံမနောဘောက်ကလည်းသရာဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံဘိုးကြီးငါဘုံမှန်ပါဗျာဘိုးကြီးငါဘုံအုပ်ချုပ်ရမယ်အဲ့ဒီဘိုးကြီးငါဘုံအုပ်ချုပ်ရမှာကပါလေတဲ့တိုက်ပြည်ကြီးဟာပြေကြီး6ပြည့်အုတ်ချုပ်နိုင်တာကစက်ကြာမှန်ပါဗျာစက်ကြာဆိုတာဘာခေါ်တာလဲတဲ့ပညာဘိုလ်ချုပ်ကြီးခေါ်တယ်မှန်ပါဗျာနော်ပညာဘိုလ်ချုပ်ကြီးနော်ဘယ်လိုပညာဘိုလ်ချုပ်ကြီးတဲ့ तू ကစက်ကြာမင်းခေါ်တယ်မှန်ပါဗျာအဲပြေကြီး6ပြည့်ကို तू ကအုတ်ချုပ်နိုင်တဲ့မင်းမှန်ပါမင်းဆိုတဲ့ဥစ္စာဘာလဲတဲ့တကကြီးလောကကြီးအုတ်ချုပ်တာလည်းမင်းပဲမင်းပါဗျာလောကုတ်တရားအုတ်ချုပ်နိုင်တာလည်းမင်းပဲအဲ့တော့တကကြီးလောကုတ်တရားအုတ်ချုပ်နိုင်တဲ့ပြေကြီး6ပြည့်ကိုအုတ်ချုပ်နိုင်တဲ့မင်းကိုအုတ်ချုပ်နိုင်မှအဲ့ဒါမှစက်ကြမင်းခေါ်တယ်။မှန်ပါဗျာ။အဲ့တော့အုတ်ချုပ်ပုံအုတ်ချုပ်နီးလေးစက်ကြမင်းဖြစ်ပုံဖြစ်နီးလေးကိုတော့တကကြီးဘိုးကြီးတွေအတောင်ထားရလိမ့်မယ်။လက်နှကောင်ထားရလိမ့်မယ်။နော်အဲ့ဒီပညာဘိုးကြီးကထားတာပြောတယ်။ဘယ်လိုထားလဲတဲ့မျက်စိပေါက်ကနေပြီးသရာယဝရိယယတတိယသမာရိယနာဘောက်ကလည်းသရာဝရိယတတိသမာရိနှကောင်းဘောက်ကလည်းသရာဝရိယသမာသရာယဝရိယယတတိယသမာရိယလျားဘောက်ကလည်းသရာယဝရိယယတတိယသမာရိယကိုဘောက်ကလည်းသရာယဝရိယယတတိယသမာရိယမနောဘောက်ကလည်းသရာဝရိယတတိယသမာရိပညာဘူးကျုပ်ကစက်ကြာခေါ်တယ်မှန်ပါနော် तू ကတခုတည်းတဲ့အုတ်ချုပ်မှန်ပါဒီဘိုးကြီးတွေပေါ့ तू ကအုတ်ချုပ်မှန်ပါ तू ကအုတ်ချုပ်တာသူ့မှာဒီဘိုးကြီးတွေကကနုံအုတ်ချုပ်တာ तू ကတခါအဲပညာဘူးကြီးကိုတခါကျမှန်ပါ6ရွာ6တကား6မြို့6ပြည်မှန်ပါအစ်ကိုကနိုင်တာသူကအကုန်လုံးကိုတခါတဲ့အဝိဇ္ဇာမင်းနေမူးနေတဲ့ဥစ္စာကိုတခါတဲ့ကိုတိုက်ချက်ပြီးတခါတဲ့နေရာဝင်ပြီးသူကအုပ်ချုပ်ပလိုက်တာမှန်ပါဗျာမြတ်အဲ့တော့တခါကြီးတို့ဝိအဝိဇ္ဇာမြုပ်လို့ဝိဇ္ဇာပေါ်ရမယ်ခင်မှန်ပါဗျာမြတ်အဝိဇ္ဇာမြုပ်ရမယ်ဆိုတာတခါကြီးဘယ်လိုဟာလဲတဲ့လောဘဒေါသမောဟမာနဆိုတဲ့တရားတွေဟာအဝိဇ္ဇာလေအဲ့ဒီအဝိဇ္ဇာတွေကိုဝိဇ္ဇာကနေရာဝင်ယူတော့မယ်တခါကြီးမှန်ပါဗျာအဲ့တော့တကားကြီးတို့ဥပဒေတော့တကားတော့မှမထားလို့ရှိရဲ့ရှိတဲ့ပစ္စည်းလေးတွေဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဒါတွေပစ္စည်းတွေမှန်ပါပစ္စည်းတွေမျက်စိပေါက်ကနေပြီးတော့သရဝရိယသတိသမာဓိပညာဘူကြီးတွေလည်းမထားဘူးလက်နှကောင်းကလည်းသမာဝါယမသမာသတိသမာသမာဓိ၆လုံးမျိုးပဒင်းကစတင်းကလည်းမထားဘူးအဲသေးသေးချာချာဘိလတကားကြီးပိတ်ပြီးတော့အဆောက်မထားဘူးဆိုလို့ရှိရဲ့ဝင်လာလိမ့်မယ်ဝင်ပြီးတိုက်ယူမှာတိုက်ယူလိုက်လိမ့်မယ်ဘယ်ဟာတွေကတိုက်လိုက်မလဲတဲ့အဝိဇ္ဇာမင်းကတိုက်လိုက်ပြီ။အဝိဇ္ဇာ။နော်။လောဘအဝိဇ္ဇာ။မှန်ပါ။ဒေါသအဝိဇ္ဇာ။မှန်ပါ။မောဟအဝိဇ္ဇာ။မှန်ပါ။မာနအဝိဇ္ဇာ။အဲ့ဒီအဝိဇ္ဇာတွေမင်းနေဝင်လာပြီဆိုလို့ချင်းအဝိဇ္ဇာမင်းနေဝင်လာလို့ရှိလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေကိုပြုတ်ထားတဲ့ဒါနကုသကစေရနာတွေသီလကုသကစေရနာတွေအဲ့ဒီပစ္စည်းတွေကိုရော။မှန်ပါ။ကဲအနည်းနဲ့တော့စောင့်ထိန်ထားတဲ့သီလကုသကပစ္စည်းတွေတရားကြီးမိစ္ဆာမိစ္ဆာမင်းနေမင်းမူလိုက်တော့ကဲကဲနိုင်သေးလားကဲနိုင်ပါဘူးဗျာကြသွားတာပဲအဖေမှန်ပါအဲ့ဒါကြောင့်မလို့အတိပေးတာပါလုံးစချိန်တော့တော့နော်မှန်ပါကဲတကားကြီးဘိုးကြီးလေးဘိုးပညာဘိုးဘိုးချုပ်ကြီးပေါ့တကားကြီးမှန်ပါစက်ကြာမင်းအုပ်ချုပ်တာကဘာစက်ကြာလဲတဲ့မျက်စိမျိုးကြီးနားမျိုးကြီးနှာခေါင်းမျိုးကြီးပါးစပ်မျိုးကြီးပြည်ကြီးတွေပေါ့မှန်ပါပြည်ကြီးတွေပါကိုပြေကြီးမနောပြေကြီးအဲ့ဒီပြေကြီး6ပြေအုတ်ချုပ်နိုင်တာကဘာလဲစက်ကြာမင်းဆိုတာဘာလဲပညာဘုံချုပ်ကြီးပဲပညာပါဗျာနော်အခုတကကြီးရဟိုတဲ့အုတ်ချုပ်နေတဲ့ဥစ္စာဘယ်မှာလဲတဲ့အခုလောကကြီးမှာအုတ်ချုပ်နေတာဘာလဲဟိုတဲ့ရှိပါသေးတယ်နိုင်ငံကြမှာကုလသမေကဆိုတာဘယ်လိုလဲကုလသမေကဥစ္စာအဲဥစ္စာဆိုတာအဲ့ဒါဘုံချုပ်ကြီးဘုံချုပ်ကြီးပါဗျာပြေကြီးတွေအကုန်လောက်ထားတယ်မဟုတ်လားအဲတကကြီးတို့ဥပဒေတို့လည်းပဲပြေကြီး6ပြေကိုဥစ္စာလို့ပေါ့တကကြီးရဲ့အဲအဲ့ဒီပြည်ကြီး6ပြည်ကိုအုပ်ချုပ်နိုင်တဲ့ဥစ္စာကဘယ်လိုလဲတဲ့ဥစ္စာဟာဘာလဲတဲ့ပညာဘိုလ်ချုပ်ကြီးပဲဟုတ်ကြပါဘူးအဲ့ဒီဘိုလ်ချုပ်ကြီးကအုပ်ချုပ်နိုင်အဲ့ဒါကြောင့်မလို့သရဝရိယသတိသမာဓိပညာအဲပြည်ကြီး6ပြည်ကို
ပညာပုံကျုပ်ကြီးကအောက်ထားတာမှန်ပါအောက်ချုပ်တာကတော့သူကတယောက်တည်းပဲမှန်ပါနော်အဲ့ဒီတော့တကကြီးအောက်ချုပ်နိုင်ဖို့ဟာကိုအတိလေးထားကြဖို့အရေးကြီးတယ်တကကြီးမှန်ပါနော်လွယ်လွယ်ကူကူလေးနဲ့မှန်ပါနော်အဲ့တော့သရဝရိယတတိသမာဓိဆိုတဲ့ပညာဆိုတဲ့ဘိုလ်ကြီးငါးဘုနော်မှန်ပါဘိုလ်ကြီးငါးဘုကဘယ်လိုလဲတဲ့လက်ဦးတော်ကတော့ဦးစင်းတော်ကတကကြီးမသိခင်တော့ကတော့တကကြီးရဲ့အဲသူများကသူများကဖြစ်ပြဲကိုပြောလို့ကိုကဖြစ်ပြရတာမှန်ပါနော်အဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာပေါ်နေတာကတကကြီးဒုံးပြန်ဆိုတာအနမြန်တယ်လို့ပြောတယ်မြန်ပါရဲ့ခါအာကာသကောင်းဝင်ကသွားလိုက်တဲ့ဥစ္စာကတကကြီးဘယ်ကော်တာဆိုတော့ဘာဆိုတော့ဖောကာမှန်ပါဖောကာရဲ့ချက်ကဲမှန်ပါလေးမြန်တယ်လည်းမြန်တယ်မြန်ပါရဲ့အဲ့ဒီလေးမြန်နဲ့မြန်တာကဒုံးမှန်ပါဒုံးပြန်အဲ့ဒီတော့တကကြီးရဲ့တကကြီးစီးမှာကမော်တော်ကားစီးမလားသင်းမော့စီးမလားယထစီးမလားဥပဇင်းတို့တကကြီးပသိန်ကပသိန်ကဒီသင်္ဒရာနေပြီးပသိန်သွားတယ်ဗျာဟောကနေပြီးတော့ပသိန်ကနေပြီးတော့ဒီလာတယ်ဗျာနော်ဦးစင်းတို့တဝဲကြွသွားတယ်တခါကြီးမှန်ပါဗျာတဝဲတဲ့ရန်ကုန်နဲ့သွားလိုက်တဲ့ဥစ္စာတခါကြီးတဝဲကနေပြီးတော့အဲရန်ကုန်ကနေပြီးတော့မော်ရမြိုင်ကိုအဲမိနစ်35မိနစ်မှန်ပါမော်အဲမော်ရမြိုင်ကနေပြီးတော့မိနစ်အဲဘယ်လောက်လဲဆိုတော့40မှန်ပါဗျာအဲတဏှာကြီးကြော်ကြော်ရောက်သွားတာပဲမှန်ပါတဝဲကိုနော်အဲ့တော့ခဏလေးတခါကြီးအခုခက်ကြီးကအနမြန်နေတခါကြီးမှန်ပါဗျာအဲ့တော့အခုဦးစင်းတို့ယထာစီးရပါတယ်ဗျာပသိန်းကနေပြီးအဲဒီမှာဟိုကနေပြီးစီးလာတယ်6ချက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 ်ပြင်းလိုက်တာတကယ်ရာလာတာဘာကြောင့်ယထာစီးလာလို့မှန်ပါဗျာအဲ့တော့လောကကြီးမှာယထာစီးလာတွေကများတယ်မှန်ပါဗျာဟိုနဲ့ပသိန်းကလာတဲ့ယထာစီးလာများတယ်ဟင်္ဒရာကပသိန်းသွားတဲ့ယထာစီးလာများတယ်မှန်ပါဗျာတကယ်ကြီးစီးပါစီးရမှာကဘာစီးရမလဲဆိုလို့ရှိရင်တကယ်ကြီးဒုံးမြန်နဲ့ဖောကာတိမမြန်ဘူးလားမြန်ပါတယ်ခင်ဗျာကဲဒုံးမြန်နဲ့ဖောကာတိမယ်နေမဦးဇင်းတို့ကျင့်လာတဲ့ဥစ္စာကအမှားတွေတွေ့လာတော့ကြားတယ်ဒါကြောင့်မလို့လက်တွေ့ကိုတခါတည်းကိုသိတဲ့တရားကိုလက်တွေ့ကိုပြောတာဓမ္မကြီးတွေရသခြင်းတော့မှန်ပါဗျာနော်အဲ့ဒီတော့သရဝရိယသတိသမာဓိပညာဘုံ၅ပါးလက်ကင်ထားလို့တူတူလေးမှန်ပါနှလုံးနဲ့မှန်ပါအဝိဇ္ဇာကနေပြီးဝိဇ္ဇာမှန်ပါအဝိဇ္ဇာမင်းကနေပြီးဝိဇ္ဇာမင်းကတိုက်ပြတ်ပြီးတော့ဝိဇ္ဇာမင်းအုပ်ချုပ်မယ်မှန်ပါဗျာနှလုံးနဲ့ကြားတယ်နော်ကြားတယ်လေမှန်ပါဗျာတင်းလာလည်းမသိတယ်တောင်းလာလည်းမသိတယ်ဖြစ်တာပြတ်တာလည်းမသိနဲ့ဓာရီကစိုက်ကားတွေစီးတာအစတွေလေအစလေးစီးသေးတယ်စိုက်ကားတွေစီးနေပြီစိုက်ကားတွေလည်းမစီးနဲ့တကကြီးဒုံးပြန်နဲ့ဖော်ကျက်နဲ့ဖော်ကားနဲ့စီးနော်အလင်းမြန်ရောက်အဲ့ဒီတော့တကကြီးအစောက်ထားမယ်လက်နဲ့ကောင်သုံးလက်နဲ့တကတော့ပရင်းငါရဲ့စတင်းငါရဲ့ခြောက်လုံးမျိုးရဲ့ထားမယ်အဲဘိုးကြီးတွေကလည်းရှိရမယ်ဘိုးကြီးတွေကိုင်တဲ့လက်နဲ့သရဘောဝရိယဘောသတိဘောသမာဓိဘောပညာဘောဘိုးကြီးငါဘောအဲ့ဒီဘိုးကြီးငါဘူးကိုင်းတာကပါကိုကိုင်းလဲအဝေးလက်နဲ့ကပရင်ငါခွလီခွလာကိုလာလို့ရန်သူလာလို့ပြစ်မဲ့လက်နဲ့ကတည်ငါအနာကိုတိပ်ပြီးလာလို့ရှိရင်တိပ်ပြီး၆လုံးမျိုးနဲ့တိပ်ဖြုတ်တာကပါလဲ၆လုံးမျိုးအဲ့ဒီတော့သရဘဝရိယဘသတိဘသမာဓိဘပညာဘဘိုးကြီးငါဘူးကိုင်းတာကဘယ်ဟာကိုင်းလဲပရင်ငါတဲ့ပရင်ငါဆိုတာကသမာဝါယမစတင်ငါဆိုတာကသမာတတိ၆လုံးမျိုးဆိုတာကသမာသမာတိအဲ့လက်နဲ့တော့ကောင်းဆုံးလက်မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်ပြည်ကြီး6ပြည်ရွာကြီး6ရွာ6တကကနေပြီးတော့တကကြီးဘိုးကြီးငါဘုံကနေပြီးတော့စတင်းကနဲ့ပတင်းကနဲ့6လုံးမျိုးနဲ့စောင့်လို့ရှိရင်အဝိဇ္ဇာမင်းလာနိုင်ပါဦးမလားမလာနိုင်ပါဘူးခင်ဗျအဲ့ဒီအဝိဇ္ဇာမင်းမလာနိုင်အောင်တကစောင့်ညာသူမှန်ပါခင်ဗျစောင့်မယ်နော်ဝင်းလာတဲ့ဥစ္စာပြစ်မယ်နော်ဘိုးကြီးငါဘိုးကနေပြီးတော့တခါတည်းဘိုးချုပ်ကြီးကအမိတ်ပေးနေတာသရာနဲ့ဝရိယသတိသမာဓိဆိုတဲ့ဒီဘိုးလေးကနေပြီးစီးတည်ပြီးတော့တခါပတင်းငါရောစတင်းငါရော6လုံးမျိုးအဲ့ဒါဖြစ်ဖြစ်မှန်ပါဗျာပြင်းမယ်တခါကြီးမှန်ပါအဝိဇ္ဇာမင်းလာမယ်ဆိုလို့ရှိရင်မျက်စိကနေပြီးတခါကြီးတို့ဥပစင်တော့အတိတ်ကာလတုန်းကမြင်လိုက်တဲ့အချိန်ကလောဘအဝိဇ္ဇာမင်းဒေါသအဝိဇ္ဇာမင်းမောဟအဝိဇ္ဇာမင်းမာနအဝိဇ္ဇာမင်းတွေကတလက်စကြီးဝင်းဝင်ပြီးတော့တခါတည်းတိုက်ပြေကြီးသူကကြီးစိမ့်မှန်ပါသူမျက်စိပြည်ကြီးကိုသူကသိတယ်။အသာနဲ့နားနဲ့ထိမှန်လိုက်တဲ့အခါနားပြည်ကြီးကိုသူကသိတယ်။နှာခေါင်းပြည်ကြီးကိုသူကသိတယ်။လျှာပြည်ကြီးကိုသူကသိတယ်။ကိုယ်ပြည်ကြီးကိုသူကသိတယ်။သိတော့တာပေါ့တကကြီးမြင်လိုက်တဲ့အချိန်ကလောဘကေဒေါသယမောဟယမာနရဲ့နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကအသံကိုလောဘကေဒေါသယမောဟယမာနရဲ့နှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအနဟိရုပ်ပေါ်မှာလောဘကေဒေါသယမောဟဒီစိတ်တွေဖြစ်တယ်။လျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်မှန်ပါ
မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘဒေါသမောဟဒီစိတ်တွေဖြစ်တယ်။အဲ့ဒါပါလဲတဲ့အဝိဇ္ဇာမင်းနေတက်ပြီးတော့တခါတည်းစိုးစံတော့လား။အဝိဇ္ဇာမင်းနေပါဗျာ။အဲအဝိဇ္ဇာမင်းနေနော်။မင်းနေ6ရွာ6ပြေ6တကားတက်ပြီးတော့လှုပ်တာသန္တရာလာစားတဲ့တက်ကဒီမင်းနေအုပ်ချုပ်တာ။မှန်ပါဗျာ။ဒီမင်းနေအုပ်ချုပ်လာတဲ့ဥစ္စာဘာကြောင့်လဲတဲ့ဘိုးကြီးငါဘိုးလက်နဲ့ကောင်းနဲ့မထားလို့။မထားလို့ပါဗျာ။အဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာဘိုးကြီးငါဘိုးတဲ့၆တကားကနေပြီးဘိုးကြီးငါဘူးစောင့်ကြတယ်မှန်ပါနော်ဘယ်ဘိုးလဲတဲ့သရဝရိယတတိသမာတိမှန်ပါဗျာနော်ပညာတဲ့ဘိုးကြီးငါဘူးအဲ့ဒီတော့တကားကြီးလောကကြီးကလည်းဘိုးအချုပ်တယ်မှန်ပါလောကုတ်တရားနယ်မှာလည်းပဲ၆ပြေ၆ရွာ၆တကားမှာဘိုးကြီးငါဘူးအချုပ်ရတယ်မှန်ပါဗျာအဝိဇ္ဇာမင်းနေဝဲလာပါဆိုလို့အဝိဇ္ဇာမင်းနေဝဲလာလို့တကားကြီးတကားကြီးတို့တန္တရာလာဇတ်ကျက်တက်ကတခါတည်းခွေးကြီးဝတ်တင်နွားကြီးရေတွေကငါးတွေအဲနတ်တွေပြမာတွေဖြစ်ခဲ့တာတခါတည်းကိုအိုလို့နာလို့သေလို့မဆုံးရဲ့မဆုံးနိုင်ပါဘူးမဆုံးရဲ့ဘူးနော်အခုတည်းကြီးပဲမသာထမ်းချရအောင်နာအခုတည်းကြီးပဲပုံကိုယ်တည်းကမသာလိုချင်သေးမှန်ပါဗျာနာအဲ့ဒီမသာတွေလိုပြန်တော့ဗာလေတဲ့အဲဒါနမှုလေးတခုပြုတ်လိုက်တယ်ဘုရားလူချမ်းသာလူချင်းပါကြီးနတ်ချမ်းသာလူချင်းပါကြီးမြမချမ်းသာလူချင်းပါကြီးဆိုတော့လူချမ်းသာလူချင်းပါကြီးဆိုတော့ဗာတောင်းယူလိုက်တယ်ဆိုတော့ဘုရားတပည့်တော်သည်အဲလူရဲ့လူဖြစ်လာတဲ့အချိန်ကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤအဲကိလေသာယောဂါတွေရရပါလို့ဤသမိကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤသာကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤခန္ဓာတွေကဓာတ်ကြီးလေးပါဤပေါ်လာတဲ့တင်းတဲ့ဝေဒနာတွေရရပါလို့ဤတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤကြက်တဲ့ဝေဒနာတွေရရပါလို့ဤကြိုက်တဲ့ဝေဒနာတွေရရပါလို့ဤပူတဲ့ဝေဒနာအေးတဲ့ဝေဒနာလှုပ်တဲ့ဝေဒနာရိမ့်ရိုင်းတဲ့ဝေဒနာမှုတဲ့ဝေဒနာထိုင်တဲ့ဝေဒနာယိုတဲ့ဝေဒနာယိုတဲ့ဝေဒနာပောက်တဲ့ဝေဒနာစားတဲ့ဝေဒနာမြင်တဲ့ဝေဒနာကြားတဲ့ဝေဒနာအကုန်လုံးဒီဝေဒနာတွေရရပါလို့ဤအရှင်ဘုရားလို့တောင်းယူတော့ဒီဝေဒနာတွေပဲရမှန်ပါတောင်းယူတော့ရအဲ့ဒီတော့ဒါကြောင့်မလို့အခုတည်းတိပဲတကကြီးမသာကြီးထားချရအောင်မဲတကကြီးမှန်ပါဒီယုံနဲ့ဒီနာဖြစ်လိုက်သေးပါပဲမှန်ပါသေးပါပါဗျာပြတ်ပါပဲပြတ်တာသိနေသေးလို့ရှိရင်နောက်လည်းပြဲအောင်ပါပဲသေတာသိနေလို့ရှိရင်နောက်လည်းသေအောင်ပါပဲဘုရားကသင်္ခါရချုပ်အောင်ကြည့်လို့ဘုရားကအမိန့်တခုတည်းရှိတယ်မှန်ပါသင်္ခါရချုပ်အောင်ကြည့်မယ်တခါကြီးကဲမှန်ပါဗျာပြောနေကြမယ်တခါကြီးသင်္ခါရချုပ်အောင်နော်မျက်စိဘောက်ကနေပြီးတော့တခါကြီးမြင်လိုက်တဲ့အချိန်ကရုပ်ဤသဘောတရားနာမ်ဤသဘောတရားတခုတည်းဒီမဲ့အဝိဇ္ဇာမင်းမုန်နေတဲ့ဥစ္စာကိုဝိဇ္ဇာမင်းမူအောင်ဝိဇ္ဇာကနေရာမင်းနေရာယူထားမယ်တခါဆောင်မယ်မလာနိုင်အောင်မြင်လိုက်တဲ့အချိန်ကမှဘယ်လိုမြင်လိုက်တဲ့သမာဝါယမပဒိင္ကနဲ့ပြည့်မှန်ပါဗျာနော်ပဒိင္ကရဲ့စတိင္ကရဲ့၆လုံးမျိုးရဲ့၆လုံးမျိုးကအနာလာကြမှာတိပြည့်မှန်ပါပဒိင္ကနဲ့ပြည့်မယ်လောဘစိတ်ဖြစ်လာမယ့်ဥစ္စာလောဘစိတ်မဖြစ်အောင်ပါကိုဘယ်လိုသမာဝါယမသမာတတိသမာသမာတိလက်နဲ့နဲ့ဖြစ်တော့မယ်တခါကြီးမှန်ပါဗျာလက်နဲ့နဲ့ပြည့်လို့ပဒိင္ကနဲ့လည်းဦးပြည့်လိုက်မှန်ပါနောက်ခုနှစ်ခုလာမှာစတိင္ကနဲ့ပြည့်နောက်၆လုံးမျိုးနဲ့ပြည့်မှန်ပါကနဦးစိတ်ကလေးကတော့တခါကြီးပဒိင္ကနဲ့ပြည့်တယ်မှန်ပါမြင်လိုက်တဲ့အချိန်ကလောဘဆိုတဲ့အဝိဇ္ဇာမင်းဒေါရဆိုတဲ့အဝိဇ္ဇာမင်းမောဟဆိုတဲ့အဝိဇ္ဇာမင်းမာနဆိုတဲ့အဝိဇ္ဇာမင်းဒီမင်းတွေဝဲလာပါဆိုလို့တခါတည်းတိုက်ပြေကြီးကနေပြီးတော့အဲသရဝရိယသတိသမာဓိပညာဘိုလ်ကြီးငါဘိုလ်ကတက်ပြီးလက်နဲ့ကောင်းနေဆောင်မှန်ပါဗျာဝဲလာပါဆိုလို့ကြည့်နေတယ်ဆိုတော့မျက်ခြေမပြတ်သရဘိုလ်ကနေပြီးကြည့်မှန်ပါကြည့်ပါသရဘိုလ်ကကြည့်မှန်ပါဝရိယဆိုတဲ့လက်နဲ့နဲ့ပြင်မှန်ပါနော်သရဘိုလ်ကနေပြီးတော့တခါတည်းကြည့်နေတယ်ရန်သူကိုကြည့်ဝရိယလက်နဲ့ကပရင်းကနေဆွဲတယ်ဘယ်လိုဆိုလဲမျက်စိနဲ့မြင်လိုက်တာကအာယုံလေးပြုတ်လိုက်တာကဘာလဲသတိလေးထားနေတာကအဲမျက်စိနဲ့မြင်လိုက်တဲ့ဖြစ်ကားတကားတဲ့သတိထားနေမျက်စိနဲ့မြင်လိုက်အာယုံလေးပြုတ်လိုက်ပြီတကားကြီးအာယုံလေးပြုတ်ကြဘာလို့အာယုံပြုတ်လိုက်တာလဲအာယုံလေးပြုတ်ကြပရင်းကနဲ့ဖြိုက်တာအဲ့ဒီအသိကိုလောဘစိတ်ဖြစ်မှဆိုလို့တခါတည်းကိုအဲအကုသို့စိတ်ကနေပြီးကုသို့စိတ်ကလေးတင်လိုက်တယ်မှန်ပါဗျာသတိကနဲ့ဆွဲလိုက်တယ်မင်းဟာကကွာမိမယောက်ျားမဟုတ်ပါဘူးကွာလောဘစိတ်ဖြစ်မှဆိုလို့ရှိတာကဘာလဲဝေဒနာပဲဝေဒနာဒီနာမဲကွာဆိုနာကိုပြတ်လောက်တာနာမဲကွာဝေဒနာပါကွာမျက်စိနဲ့မြင်တာရုပ်ရုပ်ချင်းတက်ကလေးတာဖတာဖြစ်ပြီးဒီလုံးနာတရားရုပ်ဝေဒနာခံစားလိုက်တယ်ကခံစားတဲ့သဘောကဝေဒနာဒီနာမကွာဆိုအဲ့ဒီမှာနာကိုသိမှန်ပါဗျာအဲ့ဒါဘာလဲတဲ့ပတင်းကားနဲ့လက်ဦးဆွဲလိုက်တယ်နောက်စတင်းကားနဲ့ဆွဲလိုက်တယ်စတင်းကားနဲ့ဆွဲလိုက်ပြီနော်ကဲလောဘမင်းဒေါသမင်းမောဟမင်းဝင်နိုင်လေလားနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကသရာဘိုလ်ဝရိယဘိုလ်သတိဘိုလ်သမာဓိဘိုလ်ပညာဘိုလ်ဘိုလ်ကြီးငါးဘိုလ်ကနေပြီးတခါတည်းကိုလက်နဲ့ကောင်းနဲ့ဆောင်တယ်အသာနဲ့နားနဲ့ထိမှလိုက်တာလက်ဦးဆက်ကတော့ဘိုလ်ကြီးအဲဝဲလာမလို့ခွေးလံကြားလိုက်ရင်ခွေးလံရဲ့လို့သွားသိလိုက်မှဆိုတော့မင်းမဟုတ်ပါဘူးကွာ
အသာဤယုတ်နဲ့နာပဒါရအခြေယုတ်နဲ့ယုတ်ယုတ်ချင်းတက်ခဲ့လိုက်ကဖသာဖြစ်ပြီးဒီလုံးနံတရားအသာယုတ်ဤဝေဒနာခံစားလိုက်တာဝေဒနာဟာနံกว่าနံပါกว่าဆိုနံတရုတ်သိတိုင်းမှန်ပါဗျာမသိဘူးလားခင်ဗျသိပါတယ်အဲ့လိုနံသိတိုင်းအဲ့လိုနံသိတိုင်းတော့လောဘဒေါသမောဟဆိုတဲ့အဝိဇ္ဇာမင်းနေဝင်နိုင်လေလားမနာနိုင်ပါဘူးခင်ဗျနံတရုတ်နဲ့သိတာဘုရားကဝေဒနာနံလို့ပြောတယ်အလကားပြောတယ်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးဗျာဒီတော့မသိဘူးမဟုတ်တာရင်းလျှောက်ပြီးသိနေတယ်မှန်ပါဗျာနော်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးအလကားထားဖြစ်ခဲ့တဲ့စာတွေမဟုတ်ဘူးမှန်ပါဗျာနော်ဝေဒနာနာလို့တတ်ထားတယ်မှန်ပါအဲဝေဒနာနာကိုမသိဘူးတခါကြီးမှန်ပါဗျာမဟုတ်တာတွေလျှောက်ပြီးပါမြင်လိုက်တဲ့အချိန်ကဘာတွေလျှောက်ပြီးမှလည်းမသိဘူးမှန်ပါသိရမှာကမျက်စိနဲ့မြင်လိုက်တဲ့အချိန်ကယုံယုံချင်းတိုက်ခဲ့တဲ့ကဖတာဖြစ်ပြီးသီလုံးနာတရားခံစားလိုက်တာဝေဒနာဝေဒနာဒီနာပါလားဆိုတော့ကဲလောဘဒေါသမောဟဆိုတဲ့မာနဆိုတဲ့အဝိဇ္ဇာမင်းနေမင်းမနိုင်သေးလားလာနိုင်သေးလားမလာနိုင်ပါဘူးစတင်ကနဲ့ပရင်ကနဲ့ပြည့်လိုက်မှန်ပါညစတင်ကနဲ့ပရင်ကနဲ့ပြည့်လိုက်ပြီမှန်ပါပဲနော်စတင်ကနဲ့ပရင်ကတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအဲတကားကြီးအဝိဇ္ဇာမင်းနေပြည့်ရောမြင်လိုက်တဲ့အချိန်ကဝေဒနာဒီနောင်ကြားလိုက်တဲ့အချိန်ကတော့ဝေဒနာနောင်ထိနာလိုက်တဲ့အချိန်ကတော့ဝေဒနာနောင်စားလိုက်တဲ့ရတာပေါ့လေဝေဒနာနောင်ထိလိုက်တဲ့အတွေ့လဲဝေဒနာနောင်သိလိုက်တဲ့စိတ်ကလေးလဲဝေဒနာနောင်ယူရာလဲဝေဒနာနောင်ပောက်ထားလဲဝေဒနာနောင်ထိလိုက်တာသိလိုက်တာလှမ်းလိုက်တာချလိုက်တာအိတ်လိုက်တာဝေဒနာနာကြီးပဲနန္တရုံနဲ့သိတိုင်းမှန်ပါသမာဓိဖြစ်လားသမာဓိကဖြစ်လာတော့တခါကြီးကဲဝေဒနာဒီနာနာဤသဘောဘာလဲဆိုတော့သူသဘောချင်းလိုက်တဲ့အချိန်ကကြတော့တခါကြီးရုပ်ဝေဒနာခံစားတဲ့သဘောတက်တဲ့ကလေးချင်းနာလွတ်သွားမသွားဘူးလားဝေဒနာနံဆိုတဲ့အယူပါသိရှိသေးလားရှိပါဘူးခင်ဗျခံစားတတ်တဲ့သဘောတက်ကလေးတစ်လုံးနဲ့သိလိုက်လို့ရှိရင်တခါကြီးဒုံးပြမှန်ပါဒုံးပြကလင်းညာပါရဲ့ဒုံးပြသိလိုက်ဘူးလားဒုံးပြသိလိုက်ပြီဦးမင်းတို့တော့သက်သေမရှိဘူးမှန်ပါသက်သေရှိတာတော့အလို့ဖယားဖယားရှိလို့ရှိရင်ဖယားသက်သေပေးရရဲ့ဖယားမရှိတော့ဘယ်မှာသက်သေပေးကိုယ်ခန္ဓာကိုယ်သက်သေရှာခန္ဓာကိုယ်ပေးရသူများပြောတာမယုံနဲ့ဦးမင်းပြောတာလည်းမယုံနဲ့မယုံနဲ့လှုပ်ကြည့်လုံးကြည့်လို့ရှိရင်တော့တွေ့လိမ့်မယ်နော်အဲ့ဒီတော့တလောကလုံးကဗราဝရိယသတိသမာဓိပညာဘိုလ်ကြီးငါ့ကိုအုပ်ချုပ်လိုက်ပြီမှန်ပါဗျာတဲ့တိုက်ပြင်းကြီးအဝိဇ္ဇာမင်းရှိသေးလားမျက်စိဘောက်ကနေပြီးလောဘဒေါသမောဟဆိုတဲ့ဒီမင်းနေရှိသေးလားမရှိပါဘူးနားဘောက်ကရောမရှိပါဘူးနှာခေါင်းမရှိပါဘူးလျှာမရှိပါဘူးကိုယ်မရှိပါဘူးမနောမရှိပါဘူးအဲ့ဒီ6ရွာ6ပြေ6တကားမှာအဝိဇ္ဇာမင်းမူနေတဲ့လောဘမင်းဒေါသမင်းမောဟမင်းမာနမင်းမိစ္ဆာမင်းတွေဝင်နေသေးလားမကတ်နိုင်ပါဘူးအဝိဇ္ဇာမင်းနေချုပ်ပုံမင်းဝိဇ္ဇာတရားမင်းစัจ जा အုပ်ချုပ်ပြီမှန်ပါဗျာဘယ်လိုလဲတဲ့မျက်စိဘောက်ကလည်းခံစားတယ်နားဘောက်ကလည်းခံစားတယ်နှာခေါင်းဘောက်ကလည်းခံစားတယ်လျှာဘောက်ကလည်းခံစားတယ်ကိုယ်ဘောက်ကလည်းခံစားတယ်မနှောကလည်းခံစားတယ်ဆိုတော့စัจ जा မှန်ပါဗျာစัจ जा ရမှာမဟုတ်လားရသွားပါဘူးသူကဘူကြီးလေးဘူအုပ်ချုပ်ပြီးပြည်ကြီး6ပြည်ရွာကြီး6ရွာ6တကားကိုသူကနေပြီးတော့စัจ जा မင်းကနေပြီးတော့ပညာဘူချုပ်ကြီးအုပ်ချုပ်ပါပါဗျာကဲတိုက်ပြည်ကြီးအေးမနေဘူးလားအေးသွားပါဗျာအဲ့ဒါမှဒကကြီးရွှေမချငွေမချပေါ်လေးစံတပါတဲ့ဒကကြီးတို့အတိတ်ကပြုတ်ထားတဲ့ဒါနကုသကံစေရနာသီလကုသကံစေရနာတဲ့အဝိဇ္ဇာမင်းနေယူနိုင်သေးလားမယူနိုင်ပါဘူးဗျာဒါကြောင့်မလို့ဒကကြီးအတိတ်ကပြုတ်ထားတဲ့အကုသိုလ်ကုသိုလ်တွဲနေတဲ့ဥစ္စာအကုသိုလ်တွေချုပ်ပြီးတော့ကုသိုလ်ကြီးဖြစ်ကုန်ပြီမှန်ပါမဖြစ်သေးသောကုသိုလ်တွေလည်းဖြစ်ကုန်ပြီမှန်ပါဗျာဖြစ်အဲမဖြစ်သေးတော့ကုသိုလ်လည်းဖြစ်ကုန်ပြီရှေ့ကိုလည်းဖြစ်ရမယ်ကုသိုလ်လည်းတောက်တောက်ချောက်ဖြစ်သွားပြီမှန်ပါဗျာအတိတ်ကအကုသိုလ်စိတ်ကိုလည်းချုပ်ကုန်ပြီမှန်ပါကုသိုလ်တွေဖြစ်မကုန်ဘူးလားဖြစ်ကုန်ပါပစ္စည်းတွေပေါ်မလာဘူးလားပေါ်လာတိုးမလာဘူးလားတိုးပါအတိတ်ကအကုသိုလ်နဲ့ကုသိုလ်နဲ့အတ္တနဲ့လှုံနေတဲ့ဒါနတွေမှန်ပါအတ္တနဲ့စောင့်နေတဲ့သီလတွေမှန်ပါအဲ့ဒီသီလတွေကလည်းတခါတည်းပရမတ္ထသီလဖြစ်သွားပြီမှန်ပါဒါနတွေကလည်းပရမတ္ထဒါနဖြစ်သွားပြီမှန်ပါအကုန်လုံးပစ္စည်းတွေစုဆောင်းလိုက်ပြီမဟုတ်လားစောင့်နေပါအတိတ်ကလည်းငါခံစားခဲ့တယ်အခုပြစ္ဆုတ်ပါနဲ့ခံစားတယ်နောင်လည်းခံစားမယ်မှန်ပါနော်အတိတ်ယုံနာနဲ့အတိတ်ခန္ဓာ၅ပါးချုပ်သွားပြန်ပြီဥပါဒဏ်ချုပ်သွားပြီမှန်ပါအခုပြစ္ဆုတ်ပါအမခန္ဓာ၅ပါးဥပါဒဏ်ချုပ်သွားပြီမှန်ပါအနာဂါမှလည်းအခုပြစ္ဆုတ်ပါဥပါဒဏ်ခန္ဓာ၅ပါးချုပ်သွားတော့အနာဂတ်ရှိပါဦးမလားမရှိပါဘူးခင်ဗျအဲအဲ့ဒါပါလေတဲ့ဝိဇ္ဇာမင်းအုပ်ချုပ်လိုက်ပြီတခါကြီးအဲ့ဒါစัจ जा မင်းအဲ့တော့တခါကြီးတို့အခုပုံကိုယ်နေနှလုံးနဲ့ပေးတာမှမလုံနိုင်လို့ရှိရင်ဒုံးပြန်လို့ပြောတာမှန်ပါနော်စัจ जा မင်းအုပ်ချုပ်လိုက်ပြီမှန်ပါစัจ जा ကဘာလဲတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတရားအဲစัจ जा မင်းကအုပ်ချုပ်လိုက်တော့အဲ့ဒါမင်းလို့ခေါ်တယ်မှန်ပါအုပ်ချုပ်နိုင်တာဘာလဲတဲ့မျက်စိဘောက်ကနေပြီးအုပ်ချုပ်လိုက်ပြီနားဘောက်ကအုပ်ချုပ်လိုက်တယ်နှာခေါင်းဘောက်ကအုပ်ချုပ်လိုက်တယ်ပါးစပ်ဘောက်ကအုပ်ချုပ်တယ်ကိုယ်ဘောက်ကအုပ်ချုပ်တယ်မနှောဘောက်ကအုပ်ချုပ်တယ်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအုပ်ချုပ်နိုင်တာအဲ့ဒါမင်းအဲ့ဒါစัจ जा ခေါ်တယ်အဲ့ဒါမှစัจ जा မင်းခေါ်တယ်တခါကြီးမှန်ပါဗျာ
တော်လိုက်တော်လိုက်ပါပြီနော်ဥပဇင်ကအလုံသမားဒီမဲ့အလုံလုံးမှကြိုက်တယ်အဲ့ဒီတော့အခုဒီညဖို့မှာဒကာကြီးဖေယလောကီလောကုတ်တရားနဌာနပို့တွဲပြီးတော့ဒကာကြီးရဲ့နှစ်ခုဆက်ပြီးတော့ခမုံဆရာတော်ကနေပြီးတော့ဒကာကြီး6အနာကြီးတွေဆေးကုပါဆိုပြီးတော့ဥပဇင်ကဆေးထည့်ပြီးတော့ဆေးကုလိုက်တာပဲအဲ့ဒီတော့ဟင်္ဒရာကဒကာရမတွေအနာတွေကိုမျက်စိဒကာနာဒကာနှာခေါင်းဒကာပါးစပ်ဒကာကိုယ်ဒကာမနောဒကာကိလေသာဆိုယောဂအနာတွေကိုဆေးကုဖို့ဟာကိုအဲ့ဒါဆေးပေးတာပဲနော်အဲ့တော့တရားနာပြီးတော့ခုံမနဲ့ကလေးဆွဲပြီးတော့ကြောက်ချက်ကြောက်ချက်ပြန်သွားလို့ရှိရင်လည်းအဲ့ဒါအနာတွေပွားပြီးတော့တော်ကြကြတော့ဘယ်လိုဖြစ်မလဲတဲ့ရင်ကွဲသေးကုန်ဝဲကြောက်တယ်နားနော်အဲ့ဒီတော့ဖနာကလေးဆွဲရင်ပြည့်ရင်လည်းပြည့်ကြတော့အတော့ပြည့်တော့ပြည့်လိုက်တာပဲမပြည့်ဘဲနဲ့တမဲဆောင်းမဆောင်းမနဲ့အတော့မှမှမဲနဲ့ပြည့်နေတယ်ဒါတော့မတတ်နိုင်ဘူးမှန်ပါဟုတ်ဆရာတော်ဘုရားကြီးပြောတယ်လို့ပေါ့တကားကြီးဥပဇင်ရွှေလေကြီးဆရာတော်ဘုရားကြီးပြောတယ်ဟဲ့ဥက္ခရာကြီးတဲ့ငါမေးမကွာတဲ့ငါဒါမသိလို့ပါတဲ့ငါစာလို့တော့ဘိဓကသုံးဖို့ပြောင်းပြန်နှံပါတဲ့ငါတရားမသိဘူးကွာတဲ့ဘယ်လိုလဲတဲ့ तू ကစာလေးပြောတဲ့ရန်ဝိုင်းထားထိုးရောက်ကြပြေးသွားဖို့ရာလမ်းပေါက်စာလေးပြေးမထွက်လမ်းတွယ်မဟုတ်ချေတဲ့သေးသေးချာချာလမ်းပြပါလေသားနဲ့နော်မှန်ပါရန်သူတွေဝိုင်းထားတာရှိရှိတယ်ဝိုင်းထားပြီတခါကျပြေးထွက်လို့လမ်းပေါက်ပြပါလေသားနဲ့မထွက်လို့ရှိလို့ရှင်ဥစဉ်တော်ဝင်တော့မဟုတ်ပါဘူးဟင်္ဒရာကဒကာရမတိတော်နော်ဘုရားနော်အဲခမနာကလေးဆွဲပြီးပြေးမယ်ဆိုရင်ဒါကတော့သူ့ဟာသူကြတာကိုကြတာမှမဟုတ်ပဲနော်ကိုလို့ရင်ပြေးပါလေနော်သူ့ဟာသူကြတော့ကြပြီစီအဲ့တော့ဥစဉ်တော်ကသရာနဲ့ဟောတာပါလို့နော်လုတ်တခြင်းတော့နော်အဲ့ဒီတော့ကြိုးစားပြီးတော့ဒကာဓမ္မတွေအခုလုတ်ဖို့ကြိုက်ဖို့ဟာဥစဉ်ကအတိပေးပါနဲ့နော်အခုဒကာဓမ္မများအဝိဇ္ဇာမင်းဝိဇ္ဇာမင်းပြည်ကြီး6ရွာကြီး6ရွာ6ဒကာအဘိဓမ္မာတရားတော်များကြီးဟောကြားဆုံးမဟောရတာပေးရတဲ့အချို့အာနိသင်ကြောင့်အခုလာရောက်တဲ့ဒကာဓမ္မတွေမနုဿတဒုံလဘရာခဲသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့ချိန်ကဓမ္မယရနာတွေပွင့်လင်းတဲ့ချိန်ကဘုံသုံးပလဲပြည့်တဲ့ချိန်ကသမထဝိပဿနာတရားကျင့်ညာအာထုံနိုင်ရပြီးအတိတ်ကာလတုန်းကတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အဝိဇ္ဇာမဲမူနေတဲ့မင်းနေကိုအခုပစ္စုပန်ကာလမှာအဲသရဝရိယသတိသမာဓိပညာဘူအဲဘူကြီးငါဘူအုပ်ချုပ်ပြီးတလောကလုံးဟာဖြင့်6ဒွာရ6တကားကဝိဇ္ဇာတရားသူကြီးဝိဇ္ဇာမဲအုပ်ချုပ်နိုင်ရပါသည်သတိသာ